加细茶的困叶类哦，那啥别收嘛阿多，收嘛里里哦，那有蛮大金片，东青哦东就讲，给我把地拉里就讲没。Aham bandi idharani nataha insadila tamanya sami naugan kadawa tilan ditha me bandi dudiyambi aham bandi idharani nataha insadila tamanya sami naugan kadawa tilan ditha me bandi Tadiyambi ahambandi idharani nataha pinsa dilan dhammayasami naugan kadawa dilan ditha mebandi tabi do a sendana ngava dila be do ma bhaya yama vedami dhamma ditha namo tada bhagavato arahato tamadam buddhata Namo Tathā Bhagavato Arahato Sammāsambuddhassa Namo Tathā Bhagavato Arahato Sammāsambuddhassa Yogi miyaka tong jing so ya me Buddhaṃ daraṇaṃ gacchāmi Dhammaṃ daraṇaṃ gacchāmi Sanghaṃ daraṇaṃ gacchāmi Duṭiyāmbi Buddhaṃ daraṇaṃ gacchāmi Duṭiyāmbi Dhammaṃ daraṇaṃ gacchāmi Duṭiyāmbi Sanghaṃ daraṇaṃ gacchāmi Tadiyambi Bhagdhandranam Gacchami Tadiyambi Dhammandranam Gacchami Tadiyambi Sanghandranam Gacchami Idharana Gamanam Paribhavanam Anadi Bhada Viramani Dekhavaram Samadhiyami Adena Dhana Viramani Dekhavaram Samadhiyami Kāmi dhumai sāsāra viramani dekhāvaran tamādhiyāmi. Mūdhāvāda viramani dekhāvaran tamādhiyāmi. Dhūrāmi rāyāmi sāpamā dhathāna viramani dekhāvaran tamādhiyāmi. Idhāme bhaunya megāphala nyanadha. Pisayo adhu idhāme bhaunya bhagāng. Tabhata dhana bhāsīma abhamādhīna dhīlāntambhādhītā. Dhinē, dhammata gīsā, dhammata vannāne dhammata gīsā sūdētāy. Dhyā nāyūjīn, dhyā dhī sūnūrē tāymēne, Kalau mesra biang horong muda, abriya haniya daya, kena baca masih. Mesu yuk jang daya ribu. Lagama mesu yuk jang daya sih, kena baca masih. Ini dia kadini, tu dia karamari. Daya ribu, kena kena na yuni dan mera lo daya rina daya lima. Daya ribu amya bidang ni dah buku. Thobbo Guru Dhananema Dideya Adido Pshin Amedan Lu Shini Da Bogo Di Soyo Chima Shibu Di Abrihaniya Deya Suragaro Da Paya Chinga Di Azadada Miya Koza Koza Vatagara Bounaka Paya Gomi Chaudu Lezu wei meni ba jau miya, lezu wei taing bhiigu. Taik kai lu maya da le. Vidali bhiigu bhaphi lu taik kai lu maya da le. Pada miyato abhaya chinga, pata gara po naare, loga ma luru ha. Di wei lezu wei meni lu di. Amyera lu, asi wei tanya re.
အမြဲတမ်းလိုစီဝေးကြတယ်ဆွေးနွေးကြတယ်တိုင်ပင်ကြတယ်ညှိနှိုင်းကြတယ်နေ့စဉ်နေ့တိုင်းလိုလိုအနည်းဆုံးတစ်ပတ်တစ်ခါအမြဲတမ်းစီဝေးတိုင်ပင်ပြီးညှိနှိုင်းကြတယ်ထို့ကဲ့သို့ဣဇဝေမင်းသားတို့ဟာတို့ဘောတို့လေးစားတယ်တို့နဲ့တို့မျက်နှိုးတယ်ကရုဂရဝထားတယ်အသက်ငယ်တဲ့ပုဂ္ဂိုလ်အသက်ကြီးတဲ့ပုဂ္ဂိုလ်ကရုဂရဝထားလေးရှိတယ်အဲ့တလို့သူတို့ဟာမိစ္ဆဝေမင်းတို့ဒီအမြဲတမ်းစီဝေးတယ်အမြဲတမ်းလို့ဆွေးနွေးနေတဲ့အတွက်တည်းကသူတို့ဟာသူတို့ကိုဘယ်နိုင်ငံကမှလာတိုက်ခိုက်တိုက်ခိုက်မရဘူးမြင့်မှုရှိလို့အဲ့ဒါမြတ်စွာဘုရားအပရိယနေရာခုနှစ်ပါးနဲ့ပတ်သက်ပြီးအကျယ်တဝင့်ဘုရားဟောခဲ့တယ်ဟောပြီးလဲတက်ခါဘဒ္ဒကာရပုံနာသည်အဇာတမင်းအဇာတမင်းလျှောက်ထားတော့အဇာတမင်းကလည်းကဲဘယ်လိုစီစဉ်ကောင်းဘဒ္ဒကောရကာရပုံနာကသူနိုင်ငံကထွက်သွားသလိုလိုပရိယမာယာတွေတုံးပြီးတော့အဲ့ဒီလိဇဝိမင်းတို့စီမှာသွားပြီးတော့ခါကြတယ်သူတိုင်ပြည်ကသူထွက်လာတဲ့အကြောင်းတိုင်ပြည်ကနှင်ထုတ်လိုက်တဲ့အကြောင်းရာဇယောကနှင်ထုတ်လိုက်တဲ့အကြောင်းအဲဒါလို့ပရိယမာယာတွေသုံးပြီးလေးစုံဝင်မင်းတို့စီမှာရှင်းကတ်ရှင်းကရင်ရှင်းကတ်နဲ့နည်းနည်းလက်ရှိရရှိလာများဖြစ်လာတဲ့အခါလေးစုံဝင်မင်းသားတွေစိတ်ဝမ်းကွဲအောင်ကဘယ်လိုလုပ်ရမလဲလောကမှာနော်ကြောက်စရာသိကောင်းတယ်စိတ်ဝမ်းကွဲဖို့အတွက်ကိုအမျိုးစုဂုံးတိုက်တဲ့ရန်သွဲတဲ့ဘုရားဝါစာကြီးပေါ့ကျန်တဲ့စကလုံးတွေပြီးတော့မူသာဝါဒတွေသုံးတယ်ပိသုဏဝါစာတွေသုံးတယ်ဘုရားဝါစာသံဗပလဝါစာဝစီကံတွေကိုပစ္စည်းသူ့မှာတရားမရှိတော့ဣဇဝိမင်းတို့ဝဒကာရပုံနာကအမျိုးစုံလှဲ့ပတ်မာယာပဲဂုံးတိုက်ရန်သွယ်ပြီးတော့နောက်ဆုံးမှာတို့တို့လေးသွားပြောတဲ့တယောက်နဲ့တယောက်ဘာသွားပြောလဲဆိုတော့ဘာသာကရာဘုံနာကတမေစားပြီးလာပြီလားနာအနာကပ်ပြီးတော့အဲပြောတယ်တယောက်ကကောင်းကြီးတဲ့လေးစုဝိမင်းတွေကမင်းသားတွေကနောက်တယောက်စီသွားပြောတယ်အရှင်ပြေရလားတို့တို့လေးအထင်သေးရပါဝဉ္ဉ်ထင်သေးရအနာကပ်ပြီးပြောတာဝေဒကရာတိတ်ဆိုးတော်တော်ဆိုးတာဝေဒကရာဖျက်လေတဲ့ကဝတ်တော့ကဝတ်တကရာသိဆိုတယ်ဒီမင်းကြီးမိသားတွေမသိမြအောင်မျိုးစုံဂုံးတိုက်ရန်သွယ်ပြီးတော့ပြုတ်တော့နောက်ဆုံးမှာလက်စွေမင်းတွေစိတ်ဝမ်းကွဲလာတယ်အေးသမင်းစားပြီးတလားနေကောင်းရလားအဆင်ပြေရလားအဲ့ဒါစကံပြောရင်းပြောရင်းနဲ့ဟိုကဘာပြောလဲဆိုတော့တယောက်ကအေးလားဘုနာဟိုကိုဟိုမင်းသားဘာပြောလဲအာမင်းသားရဲ့မပြောချင်ပါဘူးအမေအဲ့လိုအဲ့လိုဖြစ်လာတာမပြောချင်ပါဘူးပြောပါဒီမင်းသားမကောင်းတာတွေပြောတယ်ဟာဟုတ်လားဩစိတ်တွေဖောက်တယ်တို့လေအာသူမကောင်းကြောင်းလို့လို့သူမကောင်းကြောင်းလို့ပြောတယ်လို့လို့သွားရင်ပြောရင်တော့စေဝန်းတွေ꽌ပြောစီဝေးတွေမလုပ်တော့ဘူးစီဝေးတွေတိုင်မင်းကြီးနဲ့ဘာမလုပ်ပဲစေဝန်း꽌ကုန်ကြတယ်အဲ့ဒါဝတ္တကာရပုံနာသည်စေဝန်း꽌လာတဲ့ဒီဒိသဝေမင်းသားတွေတိလာတဲ့အတွက်ဒါကြောင့်အဇာတမင်းကိုလှမ်းအကြောင်းကြားတာလွယ်လင်းတွေကိုလာပြီးတိုက်ထုတ်တော့အဲ့ဒါလိုပျက်စီးတယ်ကွာစစ်ပျက်စီးတယ်ဗျာဣဇဝိမင်းသားတွေကညီညွတ်မှုမရှိတော့ဘူးညီညွတ်မှုမရှိတော့တိုင်းတစ်ပါးတွေကကျူးကျော်မှုကိုသိမ့်ပိုင်မှုခံကြရတယ်ဒါအပရိဟာနိယတေယမရှိတဲ့အတွက်ဒါကြောင့်မဆုတ်ယုတ်ကြောင်းတေယဆွေးနွေးတယ်တိုင်းမင်းလည်းအဲ့ဒါမဆုတ်ယုတ်ဘူးအဲ့တော့မြတ်စွာဘုရားရှင်ကထူဥပမာပဲတဲ့လိစဝေမင်းတွေပျက်စီးတယ်နိုင်ငံကြီးပျက်စီးသွားတယ်လို့ပဲတဲ့ဘာဖြစ်မညင်ညွတ်လို့တယောက်နဲ့တယောက်စီစီယုံချင်းမရှိတော့ဘူးတိုင်မင်းကြီးနိုင်မှုမရှိတဲ့အတွက်ဒါကြောင့်ပျက်စီးကုန်တယ်နိုင်ငံကြီးထူဥပမာပဲတဲ့မြတ်စွာဘုရားရှင်ငါဘုရားသာသနာတော်မှာယံအရှင်ရှင်တော်၎င်းယံတော်များနဲ့တရားရမများတို့သည်တော်၎င်းတူနဲ့တူညီနေရ
သာသနာ့ကျေးဇူးလုပ်ငန်းကိုဆောင်ရွက်တဲ့အခါဖြစ်ဖြစ်လောကအကျိုးဆောင်ရွက်တဲ့အခါဖြစ်ဖြစ်တို့နဲ့တို့ညီနေရတယ်တိုင်မင်းရတယ်ရှေ့ခင်ကြီးနာနာလေးလေးစားစားဖြစ်ညီနိုင်မှုလည်းမရှိဘူးတိုင်မင်မှုလည်းမရှိဘူးစီယုံမှုလည်းမရှိဘူးဒါဆိုရင်ထိုသာသနာ့အတိုင်းဝိုင်းဟာလည်းပဲကွယ်လွန်သွားပြီလူဖွဲ့စည်းတရားလည်းပဲကွယ်လွန်ကုန်ပြီမယ်ညီညွတ်မှုမရှိတော့ဘူးအဲ့ဒါဘာကြောင့်လဲတရားနဲ့တရားညှိနှိုင်းတိုင်ပင်မှုမရှိတဲ့အတွက်တာကြောင့်အာငါလို့ဖြစ်တာပဲဘုန်းကြီးတို့ယဟန်တော်တွေမှာလည်းငါကပုံကြည့်တယ်ငါဘာဖြစ်တယ်ငါလို့တယ်ကိုယ့်ကိုယ်ကိုပဲငါအဖြစ်နဲ့ရှည်တန်းတင်ပြီးတော့အတ္တကြီးပြီးတော့နေတယ်ပေါ့တနည်းအားဖြင့်ဘုန်းကြီးတို့လက်တွေ့ကိုကိုเจ้าမှာဘုန်းကြီးတို့ရန်ကုန်เจ้าမှာဆိုရင်ဘုန်းကြီးရဲ့လူသားလေးအရှင်ဥဒ္ဓရဝန္ဒဥဒ္ဓကူသူကဥဆောင်ပြီးတော့ပရိယတ်တွေဥဆောင်ပြီးလှုပ်လှုပ်သူရဲ့လက်ချောက်စားချက်ဆရာတော်ကိုပါတော့သူအမြဲတမ်းလို့ညှိနှိုင်းတဲ့တိုင်မင်းတဲ့စီယုံတဲ့စီဝဲတဲ့ပြီးတော့သူစားချက်ဆရာတော်ဒီကိုခွင့်ရည်ဒီပေးထားလို့လို့ဖို့အတွက်သူကိုပွားလေးပြီးတော့စာသင်သားအပတ်120လောက်ကိုသူကတပည့်တော်ဝါကဒီကသူလက်ချောက်စားချက်ဆရာတော်ဒီကဒါကဒီကအကုန်လုံးထိန်းသိမ်းသိမ်းသိအရှိဘူးမူဂျိုတန်းလေးတွေဘယ်လိုဥလာတန်းကိုဘယ်လိုပထမငယ်တန်းအတွက်ဘယ်လိုပထမလက်တန်းဘယ်လိုပထမကြီးတန်းဘယ်လိုဓမ္မစီရအတွက်ဘယ်လိုနိကေသမွေနဲ့ဘယ်လိုပဲပြီးဆွေးနွေးတယ်သူကတိုင်မင်းနဲ့ပြုပြင်ပေးတယ်ပြီးတော့တပည့်တော်ကဒီပေါ်မှာလဲတန်ရောစဉ်အပြည့်ထားတယ်တန်ရောစဉ်အပြည့်ထားတယ်သိပြီးတော့ကိုယ့်ရဲ့မွေးထားတဲ့သားသမီးလို့သူရှစ်ခင်တယ်ကိုရင်လေးတွေဆိုရင်သူအလွန်ရှစ်တယ်အလုံးတန်ရောစင်တာသူတို့လေးတွေကမကောင်းတာတွေကိုကြီးမားသောဥစ္စာမို့တာမန်မကောင်းတာတွေလုပ်ရဲသူခွန့်လွတ်တယ်ဘုန်းကြီးတို့ကြည့်တယ်ဗောနော်သူအရှင်နေကိုလူတစ်ယောက်ရဲ့အယေရှင်ဆိုတာယဟန်မှာဖြစ်ဖြစ်လူဖြစ်ဖြစ်မြည်သည့်ပုဂ္ဂိုလ်အယေရှင်ပြည့်ဝသောပုဂ္ဂိုလ်ဆိုတာရှိအယေရှင်မပြည့်ဝတဲ့ပုဂ္ဂိုလ်ရှိတယ်အဲ့တော့အယေရှင်ပြည့်ဝတဲ့ပုဂ္ဂိုလ်တွေကနားလည်တယ်အုပ်ချုပ်ရေးဆရာနားလည်တယ်လုပ်ငန်းပဲဆရာကျွမ်းကျင်တယ်စာပေကျမ်းကရှားတဲ့အခါကလားမှာစာရှားတဲ့အခါလည်းပဲဒါငါအတန်းကရှားတာအဲ့ဒါလို့မဟုတ်ပါမင်းသူ့အတန်းငါတန်းမနေမဝေးပဲနဲ့သူ့အတန်းလေးတွေစာဝါတိုင်းစာဝါတိုင်းမှာအဆင်ပြေသလားရှင်းရှင်းလေးလာတယ်အပတ်စဉ်အပတ်စဉ်စာမေးပွဲတွေလုပ်ပေးတယ်အာပြီးတကနောက်ဆုံးဆိုအခုကိုယ်မသိမကြခင်တည်းကစာမေးပွဲအတန်းနဲ့စာမေးပွဲအတွက်ကြောင်းတဲ့စာမပြီးမြောက်သွားလားအဲ့ဒါမှအောင်မြင်တဲ့ပုံစံတွေရှိတယ်ဆိုလိုတာဥပမာပြောပြတာဥပမာလေးပြောပြတာအဲဒါလို့ခေါင်းဆောင်လုပ်တဲ့ပုဂ္ဂိုလ်ကခေါင်းမချောင်ပဲနဲ့အရာတိုင်းမှာအကုန်တာဝန်ယူပြီးတော့လုပ်လို့ပြီးတော့ဘုန်းကြီးတို့ကသူတို့ရဲ့အပေါ်မှာလိုအပ်တာလေးကိုကိုဖြည့်ပေးတယ်ပရိဒီဓမ္မတွေလုပ်လို့တဲ့ပုဂ္ဂိုလ်တွေအတွက်ဘာများလိုအပ်တယ်ဆုံးကတ်တဲ့လိုလားဆုံးတယ်လိုလားသင်ငန်းကိစ္စတွေလိုသလားဆုံးသင်ငန်းအကြောင်းစီပစ္စည်းလေးပါနဲ့ပတ်သက်ပြီးပစ္စည်းအနုက္ခာနဲ့ပတ်သက်ပြီးကိုကလိုအပ်တာလေးအမြဲတမ်းပံ့ပိုးထားတယ်ဒဂါရမတွေကလည်းပဲဟိုနီးစက်တဲ့ဓမ္မတန်ရောစင်ချတဲ့စာသင်နဲ့တန်ရှိတဲ့ဒဂါရမတွေကလည်းဟာကွင်လေးတွေဥစဉ်လေးကိုဘောပင်လို့တွေဘောပင်လေးပလာဆောင်းလေးတွေပိကတ်ဆောင်းလေးတွေဘုန်းကြီးတို့ဆိုရင်ကိုယ်နဲ့နီးစက်တဲ့တပိမာလေးတွေဒဂါရမတွေကိုပိကတ်ဆောင်းလေးကိုတနေ့တရံပြီးလို့ရှိရင်ဆိုင်မှာဝယ်ခိုင်းတာကွင်လေးဥစဉ်လေးမိဘမိမရှိဖင်းမိဘမရှိဘူးဆင်းရဲတယ်တချို့ကွင်လေးတွေဆိုအလွန်ဆင်းရဲတယ်ဥစဉ်လေးကွင်လေးစောင်းမဝင်နိုင်ဘူးအဘိကျန်ကမဝင်နိုင်ဘူးစာအုပ်လေးတွေမဝင်နိုင်ဘူးတချို့ကဟိုကိုဘုန်းကြီးတို့ကြောက်မှတာမဟုတ်ဘူးတချို့ကြောင်းတွေမှာလူထွက်သွားတဲ့ကိုတော်တွေရှိဓမ္မစီရအောင်သွားပြီအကြီးတန်းအောင်သွားပြီဓမ္မစီရတန်းအတွက်လိုက်နိုင်ဘူးသူစာပါမလဲစာပါစာအုပ်မရှိဘူးစာအုပ်တွေမဝင်နိုင်တဲ့အတွက်တောင်စိတ်သက်တွေကြာပြီးတော့သူကလူထွက်သွားတယ်တခါတည်းမေးရတယ်မင်းဘာလို့ထွက်တယ်ကွာစိတ်မကောင်းဖြစ်တာဒီလောက်ထိစာပြီးစာအုပ်တွေစာမင်းညာလဲကောင်းတယ်ဆရာတော်တဲ့တပည့်တော်မှာမျက်နှာငယ်ရပါတယ်ဗျာသူတပည့်တွေမှာစာအုပ်တွေကြည့်ကြည့်နဲ့ကြည့်လို့ရပါဠိတော်တရားတွေကိုကြည့်ကြည့်ကြည့်လို့ရတယ်သူတို့မှာစာအုပ်တွေပြည့်စုံတယ်တပည့်တော်မှာစာအုပ်မရှိဘူးပါဠိတော်စာအုပ်တောင်မှပဲနိုင်ငံတော်လူတဲ့စာအုပ်ကအနေငယ်လေးတပည့်တော်တို့ကအဲ့ဓာတွေကိုအချမ်းရနေတရားတွေလူသေးတယ်အထာရလူသေးတယ်ဒီဃာတွေလူသေးတယ်အဲ့ဒါကြည့်ချုပ်စရာလေးစာအုပ်တွေအများကြီးလူကတပည့်တော်မဝင်နိုင်ဘူးမိဘလည်းမထောက်ပြနိုင်ဘူးအဲ့တော့စိတ်တက်တွေကြပြီးသူတို့ထွက်သွားတဲ့ပုံကိုရှိတယ်။အ
ဲ့ဒါနမူလာလေးကြည့်ပြီးတခါကျန်သူတို့သစိတ်မကောင်းဒါဆိုရင်ပြောတယ်မင်းကွာတဲ့ပြန်ဝင်ပါလားငါအကုန်လုံးတာဝန်ယူမယ်ဆရာတော်တဲ့အခုကတော့နှစ်ရှိသွားပြီဆိုတော့တပည့်တော်ဟာမိဘတွေလုံချွေးပြီးညီတော်မယ်သာသနာတဲ့ကိုမရောက်နိုင်တော့အဲ့ဒါလိုဖြစ်သွားချာနော်ဒါဒီပါကြောင့်လဲမိမိတို့ကျောင်းတိုင်းမှာဦးစီးဗရဏပုဂ္ဂိုလ်ရဲ့အောင်းနေချစ်တဲ့ပါမယ်ပေါ့သူရဲ့အတိတ်ကံလည်းပါမှာပေါ့တဏှာပဲအတိတ်ကံလည်းပါမယ်ပြည့်စုံပါကောင်းအဲကျောင်းတိုင်းမှာဆိုအောက်ချိုးတဲ့ပုဂ္ဂိုလ်ကြီးဒါလေးတွေအကုန်လုံးလိုက်မကြည့်နိုင်တဲ့အတွက်တာကြောင့်ဒီလိုစိတ်တက်တွေကြပြီးပျက်စီးသွားတယ်ပေါ့နှမျောဖို့ကောင်းတာလေးပေါ့အဲ့ဒါလေးနမူနာယူပြီးတော့ဘုန်းကြီးတို့ကကျောင်းတိုင်းမှာလိုအပ်တာလေးကိုပြီးတော့စီဝင်တယ်အဲသင်းရစာအောင်လို့ချင်းသင်းဥစာကိုရှင်းရှင်းဝယ်ခိုင်းတယ်အနဝကမနဲ့သွားဝယ်ကွာသူတို့လိုအောင်မဝယ်ခိုင်းနဲ့ကိုတိုင်းမဝယ်ဘူးတန်ဃာတော်လည်းမဝယ်ခိုင်းဘူးဘာကြောင့်လဲဆိုရင်ဟန်တော်တစ်ပါးကဒီစာအုပ်တို့ကိုကိုသွားဝယ်တယ်ပိုက်ဆံကိုင်းလို့အာပတ်တင်တာတမျိုးစာအုပ်ဝယ်လိုက်တယ်သူစာအုပ်ကိုအမြဲတမ်းကြည်တန်းကြည်တန်းမှဒုက္ခပတ်တင်နေတာဒီကိုကိုပိုက်ဆံဝယ်ပြီးတော့ဒီစာအုပ်တို့ကိုဝယ်ပြီးတော့ကိုယ့်ကိုလှုပ်တုံညာနေစာအုပ်ကိုကင်နေကင်နေအာပတ်တင်နေအဲ့တလို့ဗျာဝိနည်းသိက္ခာပုဒ်ကဒါဒီကိုနားလည်တဲ့ခါသူတို့လုံးဝဝယ်မခိုင်းဘူးဘာတက်တက်လို့သူတို့ကသီလဝတ္ထုတွေဖြစ်ဖို့လိုတယ်ဒီမညာဘုံညာမရတောင်မှပဲအနည်းဆုံးသီလဝိတုဒ္ဓိတွေဖြစ်နေမယ်ဆိုရင်တရားဓမ္မတွေရဲ့ကုသိုလ်ကောင်းမှုကိုသူတို့အလူခံထိုက်တယ်အလူခံထိုက်တယ်သီလတရားတွေပဲရှိမြောက်ခွင့်ရတယ်တမာတိမရှိတော့သီလတရားတွေပဲသူတို့တဏှာထိုသီလရှိတဲ့အတွက်တာကြောင့်တရားဓမ္မတွေလူသမျှတွေစိုက်ပြီးလေယာမြေကောင်းသဝေနဲ့တူသွားမယ်အဲ့ဒါဒီငဲ့ပြီးတော့ဘုန်းကြီးတို့ကကြိုပြီးတော့အဲအံဝဲတွေပြီးသွားပြီအတန်းနေဇာမိဝဲတွေရောက်လာမယ်ဆိုရင်ဘယ်တန်ဃာတော်တွေဘာတွေလွတ်တယ်လဲပြောလုံးဝကိုမျက်နှာမငယ်ရတာဝန်လည်းယူထားတယ်ကျမ်းမာရေးတွေ့လည်းတာဝန်ယူထားတယ်ပညာရေးတွေ့လည်းပဲပညာသင်ကြားဖို့ပုဒ်ဥစဉ်တွေဆာချဖို့သူ့နေရာနဲ့သူ့ပြီးတော့ဘုန်းကြီးတို့ကဆာချဆရာတော်လေးတွေကိုလိုအပ်ရင်လိုအပ်တယ်လို့နဝကမာလေးတွေအတွက်ရှင်းမြောက်ပေးတယ်ဟိုက2သိန်းဟိုက3သိန်းဟိုက3သိန်းကိုအရပြန်တော့မယ်ဆိုရင်ရော့2သိန်းယူအာလာစင်လာစင်လည်းပဲတလားကို5000 5000တွေသူတို့ထောက်ပံ့ထားဘုန်းကြီးတို့ဆယ်ပါးရှိရင်အဲ့လိုတလားကို5000 5000သို့တော့ချင်းချင်းသူတို့မထုတ်ခိုင်းဘူးမယူခိုင်းဘူးတည်တံထားခိုင်းတယ်သူတို့စာမွေးပြီးလို့ကိုအရက်ကိုသမိပါတွေရက်ထံပြန်တန်ပြန်တော့မယ်ဆိုရင်မိပါတွေကိုသူတို့မှမိပါတွေစင်ရတယ်မိပါတွေထောက်ပံ့လို့ရအောင်သူတို့က5 6သိန်းလောက်ရသွားပြီ6သိန်း9သိန်းလောက်ဖြစ်သွားမယ်ဆိုမိပါတွေကိုသူတို့ရှင်းမြောက်လို့ရတယ်ကြောမိဘတွေဆင်းရဲတဲ့ဗာလေးတစ်ခုလုပ်ဖို့အတွက်ညာလေးအဲ့ဒါလေးတွေကိုစီစဉ်ပေးရတယ်အခုကြွလာကနေတောင်မှပဲအเจ้าမှာဦးစင်လေးဦးစင်တပါပေါ့နိုင်ငံကဆွမ်းစားစာချဖို့လည်းဖြစ်တယ်ဆွမ်းစားကြောင့်လည်းတာဝန်ခံထားတယ်တရားတရားရှိတဲ့ပုဂ္ဂိုလ်ဆရာတော်တပည့်တော်မှအဲ့အเจ้าမှာရွာမှာအเจ้าတစ်ဆောင်ဆောင်းအเจ้าလေးတစ်ခုပံ့ပိုးပေးနေအဲ့ဒါခက်ခဲရှိနေတယ်ဆရာတော်စီလာတပည့်တော်အလူခံခြင်းတယ်ခံလည်းမခံရဲဘူးကဲငါတွေဘယ်လိုလို့လဲပြောတပည့်တော်18သိန်းလောက်ဆိုတော့အရှင်ပြေးလိမ့်မယ်ဟိုတနေ့ကပြောလိုက်တယ်ဥစဉ်ပတ်စံဘလို့ဆရာတော်ပတ်စံနင်းနေလေးကြံတော့ကျောင်းမှာဆရာတော်မရှိပတ်စံမရှိဘူးကျောင်းမှာဥစဉ်လေးကအဲ့ဒီမှာဆန်းဆန်းဇာယောဝနေဥစဉ်ဆရာတော်မရှိပတ်စံမရှိဆရာတော်ရှိမှပတ်စံရှိတာအဲ့လိုအဲ့ဒါဆို15သိန်းရအောင်လုပ်ပေးလိုက်15သိန်းချင်းချင်းလုပ်လိုက်အဲ့ဒါလိုပေါ့သူတို့လေးတွေဟာကိုယ်နားမှာနေတဲ့ပုံကိုစိတ်ချမ်းသာရအောင်သူတို့ကအကြောင်းရင်းခံပြီးတော့ကိုစိတ်ချမ်းသာတယ်ကိုဘာမှသူတို့နဲ့ပတ်သက်ပြီးစာပြီးအဲစာချဖို့ဘာဖို့ကိစ္စတွေကိုတာဝန်မျိုးကိုတာဝန်သူတို့ကိုယူထားတဲ့အခါသူတို့ကိုလေးကိုစိတ်ချမ်းသာပွားလုပ်ပေးရဒါဆရာသမားရဲ့အလုပ်ဆရာသမားတာဝန်ကိုတာဝန်ယူရတယ်အဲဒီတိုင်းမှာတပည့်တာဝကတွေအတွက်ကိုဆရာသမားတို့တဲ့ပုံကိုတာဝန်ခံမှုတာဝန်ယူမှုရှိရဒါဆိုရင်သူတို့လေးဟာကိုအရေးကိုအသားမှာခိုးလုံပြီးသူတို့ချမ်းသာကြမိပါလေလာလို့ရှိရင်ခက်ခဲရှိရင်စေဖို့ဝါဖို့ရော့ဘလို့တသိမ့်လိုက်ဒီ5000ပေးလိုက်အဲ3သိန်းလောက်လှူပေးလိုက်ဘိုက်ဆန်ဒီအများကြီးကုန်ကြမယ်ဒီနေ့ကဟိုကနီးစက်တဲ့တက္ကະတယောက်တက္ကမတယောက်ရောက်လာနေမကောင်းဘူးကင်ဆာဖြစ်နေခေါင်းကြီးပြောဟာဘလို့ဖြစ်တာလဲဆရာတော်ဒီဆေးသွင်းဖို့တဲ့ဘိုက်ဆန်မရှိလို့ပါဗျာတဲ့ဒီပြဆေးလေးတောက်ပြီးနေရတယ်အော်အဲ့လိုလားဘလို့များလွတ်တယ်ဆရာဝန်ဘလို့ပြောအနေဟို၄သိန်း9000လောက်ကုန်မယ်လို့ပြောတယ်ဗျာတပည့်တော်ဒီဆေးမသွင်းနိုင်လို့တပည့်တော်ဒီအောင်ရသူ့အသက်တွေတိုးသွားမယ်ကိုက40ကျော်လေးလောက်ရှိသေးတယ်တဲ့ဟုတ်ပြီလိုအပ်တာလေးကိုဥစဉ်ပံ့ပိုးပေးလိုက်
ငါးသိမ့်ပေးလိုက်ငါးသိမ့်ထုတ်လိုက်အဲ့တော်ဟာလေးတွေရှိပြန်တယ်ဒါဘုန်းဘုန်းတို့ကဒီနဝကမ္မတိပေါ့နော်ဟိုနိစ္စတဲ့အစတဲ့ပစ္စည်းလေးတွေကိုအဲ့အစစလေးအဆင်ပြေအောင်သူတို့လေးတွေလောကမှာမကင်းရမကင်းရောက်ဆိုတာရှိပြန်တယ်ဒီစာချဆရာတော်တို့ရဲ့အမေဒီဖေးဒီညီကောင်မောင်နှမဒီနေမကောင်းဖြစ်လာလို့ရှိရင်သူတို့လာလို့ချင်းကပန်ပုတ်ပေးရတွေ့တာလေဖာကြောင့်လဲမြတ်စွာဘုရားမင်းတော်သင်္ကောတာသုတိကိတော်ချင်းမြောက်ထောက်ပံ့ရတယ်ຢာတဲ့မှာချင်းမြောက်ရတယ်ထောက်ပံ့ပေးရတယ်ကုညီပေးရတယ်ရိုင်းမှန်းပေးရတယ်ဒါမင်္ဂလာပဲဒါအဲ့ဒါလို့မိမိကိုကြောင်းရင်ခံပြီးတော့ကိုယ်နဲ့နှိဆက်တဲ့ပုံကိုချမ်းသာအောင်ကတစ်ဖက်တစ်လမ်းကဆောင်ရွက်ပေးရတယ်သူတို့ကိုကြောင်းရင်ခံပြီးတော့ကိုချမ်းသာကိုသာသနာပြုလုပ်ငန်းတွေအတွက်မှာအများကြီးအထောက်အကူရှိတာဘုပ္ပရိသေသာတင်နဲ့ရှိတဲ့အတွက်ဒါဘုန်းကြီးတို့ဆိုပါအနာဂတ်မှာဒီတဲ့ကတန်ဃာဒီဓမ္မစရိယအောင်လာမယ်။နောက်အင်္ဂလိပ်ပိုင်းဆင်ရသင်ချမ်းမယ်။ပြည်ပဒါသနာပြုလုပ်ငန်းလေးတွေမှာတို့အတွက်ကိုထောက်ပံ့ဖြစ်လာမယ်။ကိုတက္ကသိုလ်ထူထောင်မယ်။သူတက္ကသိုလ်တဲကကျောင်းကျင်တဲ့အင်္ဂလိပ်တွေကျောင်းကျင်တဲ့ပုဂ္ဂိုလ်တွေဘာသာစုံလေးတွေဆွဲဆောင်ဖြစ်လာအောင်တို့လေးကိုစီစဉ်မယ်။ပြည်ပဒါသနာပြုလုပ်ငန်းလေးတွေမှာတို့ကိုစီစဉ်ဖို့။ဒါကိုယ့်ရဲ့မေတ္တာပကွက်စေတဲ့နာလေး။ဖယားချင်းရဲ့သာသနာတော်မြတ်ကိုတရားလို့ဟောနိုင်ဖို့လိုတယ်။တရားနဲ့ပြသနိုင်ဖို့လိုတယ်။တရားလည်းဟောမှုမရှိဘူးပရိယတ္တိဓမ္မလည်းမရှိဘူးဆိုရင်တခါတည်းခက်ခဲရှိတယ်ပရိယတ္တိမရှိတော့ဘာဖြစ်တယ်လဲဆိုတော့လူတွေတရားဓမ္မတွေစစ်ဆန်ကဒါကစမပြည့်စုံဘူးဘာသာရေးတကုတ်ဒီတရားလေးပြောတဲ့ယုံနဲ့မပြည့်သေးဘူးတရားစကားတွေပြောတဲ့ယုံနဲ့မပြည့်သေးဘူးလူမျိုးကြီးကိုနားလည်ဖို့လိုပြန်သေးတယ်ဘာသာရေးနားလည်ဖို့လိုပြန်သေးတယ်အဲ့ဒါမှဘဲစုံလေးတွေစိုက်ပျိုးလုပ်ငန်းလေးကစအပင်ဆိုင်တာကအစအလုံးအရာတိုင်းမှာလိုအပ်တာနေကြီးအများတန်းရှိနေတာခါလေးတွေကိုကြိုတင်ပြီးတော့ပြင်ဆင်ရတယ်ဘက်စုံတော်လိုက်တဲ့ပုံကိုတိဆောက်ရေးလုပ်ငန်းတို့ထိုးတီးကြည့်တိဆောက်ရေးလုပ်ငန်းမှာကြီးကြပ်တတ်ဖို့လို့တနည်းအားဖြင့်ဖယားတဲ့တစ်ခုလုပ်မယ်ဖယားပြုတ်ပြင်မယ်ထိုးဖယားပြုတ်ပြင်တဲ့နေရာမှာဗာရီမြန်လိုအပ်တယ်ဒါလေးတွေကိုပံ့ပိုးပေးတတ်ဖို့မျက်စိမြင်ကြတတ်ဖို့ကျောင်းဆောက်တဲ့ကံမှာကျောင်းဒီမှာဘာတွေလိုအပ်နေသလဲလိုအပ်တာလေးကိုမျက်စိအမြင်ကျကျလေးနဲ့ဆောင်ရွက်နိုင်ဖို့အဲ့ဒါအရင်ရှင်းလို့ခေါ်တယ်လူတယောက်ရဲ့အရင်ရှင်းယဟန်တစ်ပါးရဲ့အရင်ရှင်းဟာတရားဟောတဲ့ယုံသာနာပြုတရားထိုင်တဲ့ယုံနဲ့မပြီးသေးဘူးတကယ်သာသနာပြုလို့တဲ့ပုဂ္ဂိုလ်တို့အကုန်လုံးအစသာရအရှင်းပြေအောင်ကြောင်းကျင်အောင်လိမ္မာအောင်လေးလာထားရပါတယ်ထို့ပုဂ္ဂိုလ်တို့ရဲ့အလုံငန်းသည်လူလဲရှိခင်နဲ့လဲရှိခင်ထို့ကဲ့သို့ဆွမ်းအားရှိတဲ့ပုဂ္ဂိုလ်ဘုရားရှင်သာသနာတော်ထဲမှာဆိုအရှင်အာနန္ဒာသိတ်တော်တာဝဲဒီဂရီ36လုံးရတယ်အဲ့ဒါလောက်ထိကျောင်းကျင်တဲ့အရှင်အာနန္ဒာဥပါယုံကျောင်းတော်ကြီးဆောက်ဖို့အတွက်ဆိုပြီးတော့အရှင်အာနန္ဒာကိုမြတ်စွာဘုရားကဟိုမိသားကပြောဘယ်လိုဆောက်ရကောင်းမလဲဗျာဘယ်လိုစီစဉ်ကောင်းမလဲအရှင်အာနန္ဒာနဲ့တိုင်ပင်လိုက်ဘုရားကအရှင်အာနန္ဒာနဲ့တိုင်ပင်ပြီးလို့လို့မိသားခါတို့အနာဒဝင်တတိတို့အဲ့လိုပေါ့အကုန်လုံးသာသနာကျိုးပြုလုပ်ငန်းလုပ်တဲ့အခါမှာအရှင်အာနန္ဒာကိုကျောင်းကျင်တယ်မျက်စိအမြင်ကျဲတယ်ဘောဓဘာလည်းဖြစ်နေတယ်ဘယ်တော့မှအမှားကိုမလုပ်ဘူးဆိုတာယုံကြည်ထားတယ်ဒါလေးတွေကဘုန်းကြီးတို့ကလောကအကျိုးလောကကိုဆောင်ရွက်မှုနဲ့သာသနာတော်အတွက်ဆောင်ရွက်မှုလေးတွေဒါဆိုရင်ထိုပုဂ္ဂိုလ်တွေကိုအကြောင်းရင်းခံပြီးတော့တရားဓမ္မတွေစိတ်တူကိုယ်တူစိတ်ချမ်းသာကိုယ်ချမ်းသာဖြစ်မယ်ကုသိုလ်တွေမြဲတော့ရည်ဖြစ်ကြတယ်ဒီသံဃာတော်တွေအကြောင်းရင်းခံကုသိုလ်စိတ်တွေမြဲနေဖြစ်ကြတယ်ဘာဖြစ်လို့လဲထိုပုဂ္ဂိုလ်တို့ဟာကျောင်းကျင်တယ်လိမ့်မာတဲ့ဘုရားရှင်ရဲ့အဆုံးအမလေးတွေကိုနှလုံးသားထဲမှာထည့်ထားတယ်ပရိဒီဓမ္မတွေဆောင်ထားတယ်ပฏิပတ်တိဓတ္တတ္တိလေးကိုလည်းကျင့်နေတယ်အားထုတ်နေတယ်ပရိယမကင်းတဲ့ပฏิပတ်ပฏิပတ်မကင်းတဲ့ပရိယတွေရှိထားတဲ့ပုဂ္ဂိုလ်တည်းလောကအကျိုးကိုဆောင်ရွက်တဲ့နေရာမှာအမှားမရှိဘူးသာသနာအကျိုးဆောင်ရွက်တဲ့အခါလည်းအမှားမရှိဘူးလောအပ်တာလေးကိုစေတနာတတ်တန်လေးဖြင့်စိတ်ကောင်းစေနှကုံနှလုံးသွေးကောင်းတယ်နှလုံးရည်ဖြင့်အလုံးချလေးရှိတယ်ဗဇက်နဲ့မပြောဘူးအလုံးလုံးအဲ့တော့အလုံးလုံးတယ်ဘုန်းကြီးတို့ဆိုတခါခဏကပြောရတယ်မင်းတို့အလုံးလုံးတချို့ပုဂ္ဂိုလ်တွေကစိတ်မဝင်စားဘူးအလုံးမလုံးရှင်ဘူးသာသနာမှာအလုံးမရှိစားမရှိဘူးကွာအလုံးလုံးရတယ်ပရိယတ်ဒီအလုံးဓမ္မပฏิပတ်ဒီအလုံးသူတို့မှကြောင်းတိုင်းမှာပရိယတ်ဒီလေးတွေကျွမ်းကျင်လာပြီးကျောင်းထဲမှာဗာမြက်လိုအပ်နေတယ်။ကျောင်းထဲတခုဆိုရင်အစသာရသိလိုအပ်တာကိုလေယာဉ်စင်မီနဲ့ပတ်သက်ပြီးတော့ကျောင်းကျင်တဲ့ပုံကိုလေးတယောက်စီစဉ်ရ
ပြီးတော့ကမ္မဋ္ဌာန်းကျောင်းဆောင်နေမှာဒီစာသင်တဲ့ဒီမှာဘာဒီမြတ်လိုအပ်နေလမ်းပေါက်နေပေါက်တဲ့နေရာလေးကိုဘာဒီလုပ်ဖို့အဆောင်လေးတွေပြည့်စုံပြည့်တဲ့အောင်လို့ဘယ်လိုပြင်ဖို့ရေလိုအပ်နေတဲ့ရေကိုတင်ဖို့ရေကိုအချိန်လေးနဲ့တင်ပေးဖို့ပို့အဲ့ဒါလေးအစားအကုန်လုံးပေါ့ဆွဲစုံပေါ့စာချတဲ့ပုံကိုလည်းစာချမယ်အဲ့ဒါလို့ကျောင်းတဲ့ရဲ့လိုအပ်တာလေးကိုပံ့ပိုးပြီးဆောင်ရွက်နေမယ်ဆိုရင်ဟာအဲ့ဒီနေရာဟာဘက်စုံကြွန့်ကျင်တဲ့ပုံကိုရှိတဲ့တွေ့တာကြောင့်ထိုစာသင်တဲ့သည်တွတ်တက်တယ်သူပฏิပတ်တည်းရိတ်တာလဲတွတ်တက်တယ်သူအဖွဲ့စည်းတွေလည်းပဲတွတ်တက်တယ်သူနိုင်ငံလည်းတွတ်တက်တယ်ဒါဘုရင်တို့အကြောင်းကျိုးပြောပြတာလောကအကျိုးသာသနာအကျိုးဆောင်ရွက်တဲ့ခါမှာဒီနေ့ထိုဥပမာပဲတဲ့ဘုရားရှင်ကအပရိယာရိယသုတ်တော်ကိုအကြောင်းရင်းခံပြီးတော့မိန့်တော်မူတာယန်းတို့သင်တို့ဒီကမ္မထံဘာဝနာတရားတွေကြင့်ကြံပွားများအထုတော်ပုဂ္ဂိုလ်သည်မိမိသရတရားတွေမဆုတ်ရုပ်ဖို့အတွက်တရားတွေကိုဖန်ဖန်ထက်ထက်နားထောင်ရမယ်အတ္တဝနတဓမ္မတာပရိယာယတိကိုသူတော်ကောင်းတရားတွေကိုကြားနာခွင့်မရှိဘူးသူတော်ကောင်းကြီးများနဲ့ဆွေးနွေးတိုင်ပင်မှုမရှိဘူးသူတော်ကောင်းတွေရဲ့အဆုံးအမကိုငြားယူမှတ်သားမှုမရှိဘူးဆိုရင်တဲ့ထိုပုဂ္ဂိုလ်ရဲ့တဏ္ဍာန်ထဲမှာစိတ်ထဲမှာသာသနာတော်မြတ်ကိုကြည်ညိုသရတရားတွေနဲလာတယ်။ဘုရားပေါ်မှာယုံကြည်မှုသရတရားတွေဆုတ်ယူလာတယ်။တရားတွေအားထုတ်ဖို့တရားတွေကျင့်သုံးမှုသရတရားတွေဆုတ်ယူလာတယ်။သံဃာကိုလေးစားမှုတွေဆုတ်ယူလာတယ်။သာသနာကျေပွလုပ်ငန်းကိုဆောင်ရွက်လိုတဲ့စိတ်တွေဆုတ်ယူလာဆုတ်လာတယ်။အဲ့ဒါပါကြောင့်လဲတရားတွေကိုခဏခဏနာယူမှတ်သားမှုမရှိတရားတော်မြတ်တို့ကိုမြဲတမ်းကြင်ကြံပွားများအားထုတ်မှုမရှိသံဃာတော်ရှင်မြတ်တွေကိုခဏခဏဖူးတွေးခွင့်မရှိဘူးထိုဒီအကြောင်းကြောင့်ကြောင့်ဒါဖြစ်လာတယ်ကုသိုလ်စိတ်တွေဆုတ်ယူလာတယ်တရားတရားတွေဆုတ်ယူလာတယ်ဝိရိယတွေဆုတ်ယူလာတယ်တတိတွေဆုတ်လာတမာတိဆုတ်ယူလာတယ်ပညာတွေဆုတ်ယူလာတယ်တတဝရိယတတိသမာဓိပညာဆိုတဲ့ဘုံ၅ပါးရှိတာကိုဘုံ၅ပါးတွေစုပ်ရတဲ့ဆိုတာဟာနံပါတ်၁တရားတွေနာယူမှတ်သားမှုမရှိလို့တရားတော်မြတ်ကိုနာယူမှတ်သားခွင့်ရနေတဲ့ပုဂ္ဂိုလ်အမြဲတမ်းလိုခဏခဏခဏတရားတွေနားလိုက်တရားတွေအားထုတ်လိုက်ထို့ကဲ့သို့ပုဂ္ဂိုလ်ဟာကုသိုလ်စိတ်တွေအမြဲတမ်းလိုဖြစ်ခွင့်ရနေတယ်ဟုတ်တာပေါ့ဒီနေ့တရားဒီနာယူမှတ်သားလေးချင်းယောဂီတို့တော်ကောင်းများအားလုံးတရားဓမ္မမိမိတို့တဏ္ဍာမှာလဲထုံနေတူသွားပြီတရားအားထုတ်တဲ့ပုဂ္ဂိုလ်တို့ဒီတရားဒီမြန်းမြန်းနာရဒါအပရိယာနေရအလုပ်လို့ခေါ်တယ်မဆုတ်ယုတ်တဲ့လို့ဆုတ်ယုတ်ခြင်းနဲ့မဆုတ်ယုတ်ခြင်းဒီနှစ်မျိုးထဲမှာတရားတော်မြတ်ကိုနာယူမှတ်သားခွင့်မရသောပုဂ္ဂိုလ်တို့တဏ္ဍာမှာသံဃာတော်တွေကိုဖူးတွေးခွင့်မရှိနံပါတ်၁ထို့သံဃာတော်တွေအကြောင်းရင်ခံပြီးတော့တရားတွေနာမှုမရှိဘူးတရားတွေနှလုံးသွင်းမှုမရှိတဲ့ပုဂ္ဂိုလ်တဏ္ဍာထဲမှာတရားတရားတွေဆုတ်လာတယ်ဘုရားပေါ်မှာလည်းယုံကြည်မှုတရားတရားတွေဆုတ်လာတယ်တရားပေါ်မှာလည်းပဲယုံကြည်မှုတရားတရားတွေကြင့်ကြံပွားများအားထုတ်မှုတွေဆုတ်လာတရားထိုင်ရမှာပြင်းလာတယ်တခါတည်းကြည့်ပါလားတရားတွေနာမှုမရှိတော့ဘူးဆိုနည်းနည်းကြာလောင်ကြာလာလို့ကြာလာပြီဆိုရင်တရားတွေထိုင်ရမှာပြင်းလာတယ်ညာပြင်းပရိပေါ်တာအလုပ်ဒီပဲအရှင်ဒီကဟောကိစ္စဒီကိစ္စကိစ္စဝိစ္စတွေကိုပဲဒါပဲတွေးလာဒါပဲကြံစီလာတရားထိုင်မှာပြင်းလာဆုတ်သွားပြီကိုလက်တွေ့နံပါတ်1တရားနာမှုမရှိတရားတွေထိုင်မှုတွေမရှိလာပြီဆိုတမာတိတွေဆုတ်ကုန်တယ်လေသမာဓိမရှိတော့ဘူးဆိုရင်တရားတရားတွေဆုတ်သွားတာဝိရိယလည်းမရှိတော့ဝိရိယတွေဆုတ်တယ်တတိဆိုတဲ့တည်ငြိမ်မှုတတိလေးတွေမရှိတော့ဘူးစူးစူးဆက်ဆက်တတိမရှိဝိရိယလည်းစူးစမ်းမှုဝိရိယတတ်တွေဆုတ်ရုံကုန်တာပဲသမာဓိဆိုတဲ့ယရဏသုံးပါးပေါ်မှာတည်တည်ငြိမ်ငြိမ်ကြင်ကြံပွားများနာယူမှတ်သားတတ်တဲ့တည်ငြိမ်စွာနှလုံးသွင်းတဲ့လေးစားတတ်တဲ့သမာဓိဓာတ်ဆုတ်ရုံကုန်ယုံကြောင်းလဲမသိတော့ဘူးနံလဲမသိတော့ဘူးယုံနံนี่ကွယ်ပပြီးသွားချတယ်တခါတည်းမြတ်စွာဘုရားရှင်ရဲ့
အနိနာမနိဒန်လေးရှိတဲ့အရှင်အာနန္ဒာတို့အရှင်နာဂတ္တထာတို့တခါတည်းဘာပြောလဲဆိုတော့မြတ်စွာဘုရားတဲ့အရာလေးမြင့်တာတော့မှမထင်ဘူးဘုရားတပည့်တော့အရာလေးမြင့်တာကိုတော့မှပဲမမြင်တော့ဘူးတဲ့မထင်ရှားတော့ဘူးတဲ့အရှိအဘယ်မှာလဲတောင်မှာဘယ်မှာလဲမြောက်ဘယ်မှာလဲအနောက်ဘယ်မှာလဲလို့ပြီးတော့မထင်ရှားတော့ဘူးတဲ့ပြေဝေမိန်မောက်ပြီးတော့ဘာဖြစ်လို့တပည့်တော်ဒီလိုမထင်ရှားဖြစ်နေရသလဲအရာလေးမြင့်တာအရှိမြင့်တာအဆင်မြင့်တာဘာလို့မထင်ရှားပဲဖြစ်နေရသလဲအဲ့ဒီတော့မှစေတရားတို့တဲ့အရာလေးမျက်နှာကိုမထင်ရှားတော့ဘူးဆိုရင်ပမာဒဖြစ်နေတယ်ဟောပမာဒဖြစ်နေတယ်မိလျောနေတယ်ဒါကိုယ်ပိုင်အလုပ်တွေကိုမိလျောနေတယ်ဘာကိုမိလျောတာလဲမိတရားနာမှုတွေမရှိလို့တရားတွေကိုလက်တွေအားထုတ်မှုမရှိနေတော့စိတ်တရားတုံလို့လျှောက်ရှားတယ်စိတ်ကအမြဲတမ်းလျှောက်ရှားလေးရှိတုံလို့လျှောက်ရှားလေးရှိစိတ်တွေပြန့်လဲမှုသိရှိနေတယ်တမာတိကျဲတော့ညံကျဲတာပေါ့စိတ်တွေပြန့်လဲမှုဖြစ်လာတယ်စိတ်တွေလျှောက်ရှားလာတယ်အဲ့လိုမပြောဖြစ်လာတယ်စားလို့မကောင်းဖြစ်လာတယ်နေမကောင်းလို့ဖြစ်လာအဲ့ဒီမှသာဖြစ်လာအဲ့တော့ဘာဖြစ်လဲဆိုဆုတ်ရုပ်တည်းနည်းနည်းလေးတော့နေမကောင်းဖြစ်ရင်အများကြီးနေမကောင်းလို့ခံစားနေတယ်နေမကောင်းတာကနည်းနည်းလေးအများကြီးနေမကောင်းဖြစ်လဲစိတ်ထဲမှာအဲ့ဒီမှာတရားတွေနာမယ်ဆိုရင်တော့ဘယ်ရတရားမနာရှင်ဘူးဖြစ်လာထို့နေမကောင်းဖြစ်လာတဲ့အခါမှာဝေဒနာကပြင်းထန်လေတော့ထို့ဝေဒနာရဲ့ဒဏ်ရာကြောင့်တရားတန်လေးတွေဖွင့်ပေးပါအနာကလူတွေဖွင့်တောင်းပါပဲမနာရှင်ဘူးငါတရားမဖွင့်မနဲ့ငါမခံနိုင်တော့ဘူးငါဒီဝေဒနာမကံငါမခံနိုင်ငါရင်ဒီမောနေတယ်မောကြက်နေတယ်ငါမမှတ်နိုင်ဘူးငါဓာတ်ဒီမနာတာမနာမတော်နိုင်ဘူးကုသိုလ်စိတ်ကိုဆုတ်ယူသွားချာဒီတရားနေနဲ့အလံဝေးလာတဲ့အခါမှာတရားတော်မနာကျင်တော့ဘူးလေနေမကောင်းဖြစ်လာတဲ့အခါဘာဖြစ်လို့တော့ဆရဏတ္တတွေဆုတ်နေလို့စရဏဆိုတဲ့အကျင့်တွေဆုံးနေတဲ့အခါမှာဝိဇ္ဇာဆိုတဲ့အသိဉာဏ်တွေမပေါ်တော့မောဟတွေလွန်မိုးသွားပြီအကုန်ဆုတ်ဟုတ်လာတယ်ဒါကြောင့်မို့လို့ဒီမြတ်စွာဘုရားကရှင်သာယံတို့တဲ့လောကမှာတရားပညာရှိတဲ့အမျိုးသားမျိုးသမီးတို့သည်မိမိတို့ဒီသာသနာကိုမှီပြီးတော့ကုသိုလ်တွေအမြဲတမ်းဖြစ်နေအောင်အပ္ပမဒတရားကိုလက်ကင်ထားကြတကယ်လို့အပမာဒပြောက်ပြီးပမာဒဖြစ်နေမယ်ဆိုရင်ထိုပုဂ္ဂိုလ်ကုသိုလ်ကောင်းမှုတွေမလုပ်ရှင်တော့ဘူးကုသိုလ်အာယုံနဲ့မနေတော့ဘူးအာကုသိုလ်အာယုံတွေတွေ့လာတယ်လောဘတွေလွန်မှုလာတယ်ဒေါသတွေလွန်မှုလာတယ်မောဟတွေလွန်မှုလာတယ်မာမနာတွေလွန်မှုလာတယ်အိသာမေစရိယတွေလွန်မှုလာတယ်ဘာဖြစ်လို့ဒီလိုအာကုသိုလ်တွေလွန်မှုသွားသလဲလို့ပြီးတော့ပမာဒဖြစ်သွားလို့တဲ့မိလျောခြင်းအကြောင်းတရားနံပါတ်၄ဘာကိုမေးတော့တရားနာမှုမရှိဘူးတရားနာမှုတွေတရားကျင့်မှုတွေမရှိလက်တဲ့တွေ့တာကြောင့်ကောင်းတဲ့အာယုန်လေးပေါ်မှာနှလုံးမသွင်းနိုင်တော့ကောင်းတဲ့ကုသိုလ်စိတ်လေးတွေကိုနှလုံးမသွင်းကျင်တော့ဘိန်းတို့တခါတော့ကဓမ္မကြီးတယောက်တရားစခန်းလေးဝင်နေသူသူတရားစခန်းနေလှုပ်လှုပ်တယ်အဲကျန်တဲ့မှာနေရင်သုံးညလောက်တော့မရတဲ့တရားစခန်းဝင်တရားတွေလည်းမျက်နှာနာဖြစ်တယ်ဒါမဲ့အဲ့ဒီဒကမာကြီးဟာစီဘူလာဘီဘူလာအလွန်ပြင်းထန်တဲ့ယောဂတစ်ခုဖြစ်ပြင်းတော့သူကဆေးသွင်းရဆေးသွင်းလိုက်တဲ့အခါပထမတစ်ကြိမ်နှစ်ကြိမ်သွင်းတော့မခံရနဲ့နောက်တစ်ပြေးပြေးဆေးက6ကြိမ်နဲ့သွင်းရတာကို4ကြိမ်မြောက်တဲ့နေ့မှာအလွန်ပင်ပန်းပြီအဲ့ဒီရှိမှသားလို့တဲ့ပုဂ္ဂိုလ်ကပြောတယ်တဲ့ဒါနဲ့သမီးကအမေဆေးမသွင်းခင်တရားလေးနာနော်တရားဖွင့်ထားမယ်ဆေးသွင်းပြီးတော့အိမ်မကြခင်မှာရုံးရင်ဆံကဖြစ်တယ်ဟူနေမုန်းနဲ့ကျင်း
ရင်ထဲမှာပူလောင်ပြီးတော့เนาะဒီလောက်တရားတွေထိုင်ဘူးတယ်เนาะတရားစခန်းတွေဝင်တယ်เนาะဝင်ဘူးတယ်တရားစခန်းတွေအချိန်30 40လောက်ဝင်ဘူးတယ်သူဒါပေမဲ့ထိုနေမကောက်ပြတဲ့လောကရန်ကြီးကိုသူမခံနိုင်ဘူးတော်ပြီဒီတရားတွေမြင်မြင်ပိတ်မြင်မြင်ပိတ်ပြီးငါ့ကိုငါမနာမထောင်နိုင်ဘူးငါချစ်ချင်းစိတ်ချမ်းမှာဒေါသလိုဖြစ်တယ်တရားတော်ဖွင့်တဲ့ပုဂ္ဂိုလ်တရားတွေကိုနော်ဒီလောက်ထိတရားနဲ့နေတဲ့ပုဂ္ဂိုလ်တရားတွေအမြဲတမ်းနာနေတဲ့ပုဂ္ဂိုလ်ယောဂဖြစ်လာပြီဆိုရင်ထိုယောဂကြောင့်တရားတော်မနာခြင်းတော့ဒါကြောင့်မလို့ဒကာရမတွေတရားဆိုတာသူ့လိုငါလိုနဲ့မဖြစ်ဘူးနော်တာမန်လေးလောင်တဲ့အချိန်လေးကိုငါဒီလောက်ဆိုတော်ပင်ကမှရှိရှိနေအချိန်လေးရထားပြီဆိုပြီးတော့ထင်မကြီးနဲ့ထင်မကြီးနဲ့အနုတ္တယဓာတ်ကရှိနေတယ်အဲဒါရတတိတမာတိအချိန်လေးတွေရှိနေတဲ့ခါကျတော့လုံးဝဒါဒီအိုးဘယ်လိုလောကရန်လာလာငါအေးစီပါပဲဒါဒီငါကြော်လုံးနိုင်ပြီဘာဖြစ်နိုင်ပြီလို့အထင်မကြီးနဲ့တကယ်တကယ်လောကရန်ကြီးတို့တိုက်ဆိုင်လာပြီဆိုရင်ဒီဒကမာကြီးလို့ကိုယ်ဝေဒနာကိုမထိနိုင်ဖြစ်လာတော့လေရှူလို့မရတော့ဘူးမွန်းကျက်လာတယ်ဝင်လေထွက်လေဆိုတဲ့သဘောကိုရှူလို့မရတော့ဘူးမရှိနေတော့ဘူးပင်ပန်းတယ်သိပြီးတော့ခန္ဓာတကူလုံးမှာဖောက်ပြန်ထားတာလေအလွန်ပင်ပင်ပန်းပန်းအဲ့ဒီတော့ဒိဋ္ဌိကငါရောနေအဲ့ဒီချိန်မှာတဲ့သူဘယ်လိုဖြစ်လဲငါဒီချိန်မှာသိရင်တော့ငရဲပြီဆင်းအောင်ပါလားငါမှဘာတရားမှမရှိသေးပါလားသူကတော့အရင်တုန်းကဘယ်လိုကသူသောတာပန်ဖြစ်နေတယ်လို့သူကထင်ထားတယ်သူသောတာပန်ဖြစ်နေတယ်လို့တရားရတာပြီပြီငါဓမ္မတဘောရတာပြီဆိုပြီးတော့အဲ့ဒါတော့ဒီဒါပေမဲ့ဝေဒနာပြင်းထန်လေးတကက်ပြင်းထန်သောယောဂါဖြစ်လာတဲ့အခါမှာမခံနဲ့မခံရနိုင်ဘူးသူသားနဲ့သမီးကလှမ်းပြီးကြောင်းကြားတယ်ဖုံဖုံရေဖုံဖုံဒကမကြီးတို့ဒီလိုဖြစ်နေပြီဒီဘယ်လိုရောအကောင်းမလဲလမ်းတိုင်တော့ဘုန်းကြီးကဟောပြီလောလောဆယ်ထားလိုက်အောင်နောက်နှစ်နာရီလောက်စောင့်လိုက်အောင်ပြီးတော့မှဘုရားကတရားနာခိုင်းတယ်လို့ပြောလိုက်ဒီတရားလေးကိုဝေဒနာကမ္မထံလေးကိုနှတ်ထောင်စိတ်တဏှုပဒနာပဲဆင်ရကိုခေါ်ထားတာလေးအဲ့ဒါတရားတွေသူမှအများကြီးရှိတာအဲ့ဒါလေးဖွင့်ပြလိုက်အဲ့တော့မှဖွေးစားတော်မှပဲစိတ်မှာယုံရင်ဆံကဖြစ်တယ်ဟာငါမနာမထောင်ရင်ဘူးနော်ဒါပေမဲ့တပြေးပြေးနဲ့တမီးလို့တဲ့ဘက်ကလိမ္မာကျွန့်ကျင်တော့တမီးလို့တဲ့အမေနော်ဒီရှိမှာဘုန်းဘုရားအမြဲတမ်းပြောထားတယ်နေမကောင်းဖြစ်လာတဲ့အခါမှာဘုန်းဘုရားတရားဟောတဲ့အခါပြောတဲ့တရားပြတဲ့အခါမှာနေမကောင်းဖြစ်လာပြီဆိုအခုဝေဒနာတွေဆက်ဆက်မကဖောက်ပြန်လာမယ်ဒီကနေ့မှာဆိုတာအမေဘုန်းဘုရားပြောတဲ့စကားလုံးမိနေပြီလားအဲ့ဒီတော့မှစိတ်ကိုဒုရုချပြီးတော့အေးဟဲငါဘုန်းကြီးငါဘာဖြစ်သွားလဲမသိဘူးငါဘာလို့ဖြစ်သွားမှန်းမသိဘူးအဲ့ဒါလို့ဖြစ်သွားတာငါဆွဲဆွဲပြီးတော့ဒိဋ္ဌိကပ်ပြီးတော့ငါမခံနိုင်ဘူးငါမခံနိုင်ဘူးငါမနိုင်ဘူးဒီတရားတွေမနာနိုင်ဘူးငါမနာချင်ဘူးအဲ့လိုရုံးရင်ဆံကဟုံးနေမုန်းနေကျဲနေတာတဲ့ကလည်း60ကျော်ပါအဲ့ဒီဒါကြောင့်မို့လို့မိသီးပုဂ္ဂိုလ်မဆိုပါတော့ယဟန်ပဲဖြစ်ပဲလူပဲဖြစ်ဖြစ်ကြိုတင်ပြင်ဆင်ထားရအမြဲတမ်းလို့တရားသီးတို့ဖြင့်အမြဲတမ်းတွေးကြည့်နိုင်အောင်ကြိုးစားထားရကုသိုလ်စိတ်တွေဆုပ်ယုတ်ပြီးကမ္မထာအာယုန်ဒီပေါ်မှာဆုပ်ပြီးတရားနာမှုတရားကျင့်မှုမရှိဘူးဆိုရင်ထို့တို့နေမကောင်းဖြစ်လာတဲ့အခါဒီဒကမကြီးလို့ထို့ယောဂဝေဒနာပေါ်မတွန်းနိုင်ဘူးသိခါမမှတ်နိုင်ဘူးအဲ့တော့မှသူကဘုန်းကဒီတရားနာခိုင်းတယ်အမိတရားနာတယ်ဖြည်းဖြည်းလေးစိတ်ကိုချော့ရတယ်အမိစိတ်ကိုမတင်ထားနဲ့ဘာလို့မတွန်းပြောတယ်သမီးလို့လည်းပုဂ္ဂိုလ်သမီးစကားလေးကြားနေတော့အေးစီစီအဲ့ဒါညင်ညင်လေးမျက်စိလေးမိတ်ပြီးတော့မြည်ဝဲသွားဝဲလာတယ်တရားနာရင်ဩငါမတ်လိုက်တာဒါရီတော်မှသိမခံနိုင်သီကံနီးမှာဖြစ်တဲ့ဝေဒနာဒီချက်ဆိုအိုးဒါကိုပြောတာကိုဩပြောတယ်တဲ့သာသမီးတို့ဖုံးဖုံးကဟေးငါကြိုတင်ဟောထားတာနော်ကုန်ငဲတဲ့ဆယ်နှစ်လောက်ကမဲ့ तू ဟောတဲ့တရားလေးတွေအခုငါတရားနာငါ့ကိုဟောထားတာငါ့အဲ့ဒါလို့ပြောတယ်သာသမီးတို့ငါခန္ဓာမှာရှိတာအကုန်လုံး तू ဟောထားတာဘာလို့တိုက်ဆိုင်ရတယ်လဲသူစိတ်တမ်းမှာပြည့်တဲ့ကနေကောင်းလာတဲ့ကသူဘုန်းကြီးစီရောက်လာပြီလေကြိုးကြောင်ပြောပြအဲဘုန်းကြီးပြောပြဓမ္မကြီးလို့စိတ်ကိုမနိုင်သေးဘူးပေါ့
နေရာထဲမှာဘုန်းကြီးပြောတယ်စေတနုပါဒဆေးဆေးဆေးငါသည်ဒီရှိမှာအုပ်ကိုပေါ်နေရုပ်နေနဲ့အဲ့ဒီကျောင်းခွဲထားတယ်ဖောက်ပြန်တာတခြားသိတာတခြားရုပ်နေနဲ့မပူးရဘူးပူးရင်ရုပ်နေနဲ့ပူးရင်ငါမခံနိုင်ဘူးငါမမတ်နိုင်ဘူးခါတရားမနာနိုင်ဘူးဖြစ်သွားမှာပေါ့လို့ငါရောသွားဒိဋ္ဌိကတ်သွားပြီအဲ့ဒါသက်ကာယဒိဋ္ဌိခေါ်တယ်ခန္ဓာ၅ပါးကသက်ကာယလေအဲ့ဒီခန္ဓာ၅ပါးငါအဖြစ်နဲ့လှမ်းပြီးသိမ့်ပိုက်နေတဲ့စိတ်ကဒိဋ္ဌိငါမခံနိုင်ဘူးငါတရားမနာနိုင်တော့ဘူးငါတရားလည်းမမှတ်နိုင်ဘူးအဲ့ဒါဒီဒိဋ္ဌိလို့ခေါ်တယ်ရုပ်ပေါ်မှာငါအဖြစ်နဲ့လှမ်းပြီးသိမ့်ပိုက်တယ်ခံစားမှုဝေဒနာပေါ်မှာငါအဖြစ်နဲ့ရှင်ခံလိုက်တယ်မှတ်သားမှုသင်ညေခန္ဓာပေါ်မှာငါအဆွဲလိုက်တယ်ပြီးပြင်စည်းစုံမှုသင်္ခါရခန္ဓာပေါ်မှာငါဆွဲလိုက်တာဝိညာဉ်နဲ့ပေါ်မှာငါဆွဲလိုက်တယ်ငါအဖြစ်နဲ့သိမ့်ပိုက်လိုက်လीသိမ့်ပိုက်လိုက်လीတော့ဆင်းရဲတာပေါ့ဒါဆိုဘုရားရှင်ကဒုက္ခသစ္စာဆိုတာပြည့်စုံပါရနဲ့ခန္ဓာပြီးဒုက္ခသစ္စာဥပါဒဏ်နဲ့ခန္ဓာ၅ပါးသည်ဒုက္ခသစ္စာဥပါဒဏ်နဲ့ခန္ဓာ၅ပါးအာယုံကသမုဒိယသစ္စာဥပါဒဏ်နဲ့ခန္ဓာ၅ပါးသည်ဒုက္ခသစ္စာရူပုပါဒဏ်နဲ့ခန္ဓာဝေရဏုပါဒဏ်နဲ့ခန္ဓာသိညုပါဒဏ်နဲ့ခန္ဓာသင်္ခါရုပါဒဏ်နဲ့ဝိညာဉ်ုပါဒဏ်နဲ့ခန္ဓာသည်ဘိကဝေဒုက္ခသစ္စာဘုရားကဩဥပဒဏ်အာယုံတို့ပဲနေတဲ့အရှင်ဆင်းရဲတယ်ဥပဒံမရှိရင်ချမ်းသာတယ်ရုပ်ပေါ်မှာမစွဲဘူးဒီခန္ဓာကိုခန္ဓာယုတ်ကံယုတ်ခန္ဓာကြီးပေါ်မှာစွဲမိမိခန္ဓာယုတ်ကိုလည်းမစွဲဘူးသူတစ်ပါးခန္ဓာယုတ်ခန္ဓာဘွားတွေယုတ်ကိုလည်းမစွဲမိမိဝေဒနာသိညာသင်္ခါရဝิญဉ္စီတော့နံခန္ဓာနံတရားကိုလည်းငါအဖြစ်နဲ့မသိပေဘူးသူတစ်ပါးတွေပေါ်မှာလည်းငါအဖြစ်နှမ်းပြီးတော့မစွဲကြီးဒါဆိုရင်ချမ်းသာတယ်လို့ငါအဖြစ်နဲ့အရှင်းမခံရင်ချမ်းသာတယ်ငါအဖြစ်နဲ့ရှင်ခံသမျှကာလဘလို့ဆင်းရဲတယ်နေရာထဲမှာငါဟိုနေရာမှာလဲငါအရှင်ခံဒီနေရာငါအရှင်ခံတော့အဲ့ဒီငါသည်ဆင်းရဲတယ်ဥပမာလေးတစ်ခုပိယသုတ်တန်ထဲမှာကြည်ပါလားကောသလမင်းကြီးကနော်ခေမမိဖုရားကိုမလိကာမိဖုရားလေးကိုပြောတာဒီအလိကာဆိုတာကတရားနဲ့နှိစက်တဲ့ယရဏသုံးပါးနှိစက်တယ်တတိကြတော့မလိကာကလည်းချိုချိုလာလာအသက်ကငငယ်နောင်နောင်လေးကောသလမင်းကြီးကလည်းအသက်ကြီး60ကျော်80ဝန်းကျင်လောက်ရှိတယ်မလိကာက25နဲ့28နဲ့လောက်ရှိတယ်30ဝန်းကျင်လောက်ရှိတယ်တန်းနဲ့ပါလို့သိချက်တယ်ပေါ့မလိကာကိုသူကမလိကာကိုပြောလဲဆိုတော့နမတဲ့ဒီပြားတဲ့သင်ဘု து ရှိဆုံးလဲဟာမင်းကြီးကိုကိုကိုရှေ့ဆုံးပါကောသလမင်းကြီးကတော့အဲ့တလို့မဆူခြင်းဘူးမင်းကြီးကိုရှေ့ဆုံးလို့ပြောစီခြင်းတယ်ဒါပေမဲ့ယန္တနာသုံးပါးနဲ့နှိစက်နေတဲ့မန္လိကာလေးကမိဖုရားလေးကမင်းကြီးကိုကိုကိုရှေ့ဆုံးပါတိတ်ထဲမှာမကျင်တဲ့တွေ့တာကြောင့်ဉာဏ်တတ်စစ်သူကြီးကိုဘုရားထံလွတ်မန္လိကာကဘုရားထံလွတ်တယ်။အဲ့ဒီကောင်မှဘုရားရှင်ပုံသားကြီးတယောက်ကသူ့သားလေးတယောက်တည်းလို့ဧကဗုဒ္ဓပုံသားကြီးကသူ့သားလေးတည်းတဲ့အခါမှာတောကဖြစ်တယ်။သားလေးကလည်းပဲလီမာပါနဲ့ကိုအသက်9နဲ့10နှစ်အရွယ်လေးသူ့တည်းတော့သားလေးတည်းတော်သွားတဲ့အခါတောကဖြစ်ပြီးတော့ဟိုအိမ်မှာရှင်တို့တွေရှိကိုချာရင်ဖွေးရင်သွားရင်လာရင်နဲ့အယူတစ်ပိုင်းဖြစ်နေတာအဲ့ဒီဧကဗုဒ္ဓပုံသားကြီးကဘုရားထံရောက်လာနောက်ဆုံးမြတ်စွာဘုရားရှင်ထံရောက်တော့မြတ်စွာဘုရားတဲ့အရှင်ဘုရားတို့ကိုဆွမ်းလောင်းတဲ့ဒီပြောသားလေးဆုံးသွားတာအခုဆိုရစ်လေဖြစ်ပဲတပတ်ရှိပါတပိတော်လေးဆွမ်းလည်းမလောင်းနိုင်ဘူးဘုရားတပိတော်ရဲ့ဘဝမှာအရက်လေးမြင်တာလည်းမထင်တော့ဘူးဘုရားအရှိနောက်တော့မှအရက်လေးမြင်တာဘယ်နေရာအရှိဆိုတာတပိတော်မသိတော့ဘူးတပိတော်လုံးပင်မနေရပါလေတပိတော်ကိုဆုံးမတော့ဘူးပါအဲ့တော့မြတ်စွာဘုရားကတခွန်းနဲ့ပြောတယ်ပုံနာကြီးခင်ရင်ပူရတတ်တယ်ကွာခင်ရင်ပူရတတ်တယ်တခွန်းနဲ့စကားပြောတယ်ဧကဝဇ္ဇနာအဲ့တော့ပုံနာကြီးကလည်းအတိတ်ကပါရမီဓာတ်ခံပါလာတော့ဩခင်ရင်ပူရတတ်တယ်ထပ်ပြောတယ်ဘုရားကခင်ကြီးသင်သားကိုလीလာလို့လည်းသင်ခေါ်သလားသင်မခေါ်ပါဘုရားကဲမင်းမနေနဲ့တော့လို့မင်းနှင်ထုတ်တာမနေထုတ်ပါဗျာအဲ့ဒါလို့နားလည်ရင်မင်းသင်နားလည်ပြီခင်လို့ပူရမခင်ရင်မပူရဘူးအဲ့ဒါလို့ပြောတော့ဩ
သူ့ကိုလည်းငါမပိုင်ငါတဲ့သူမပိုင်သူ့ကိုငါခင်လို့ငါဆင်းရဲနေတာကိုကိုကိုမိခန္ဓာ၅ပါးဘုရားကပြောတယ်ရုပ်ဝေဒနာသိညာနဲ့ခန္ဓာ၅ပါးမင်းကိုခန္ဓာကိုရုပ်ကိုခင်လို့ခင်လို့ရသလားမရပါဘုရားဝေဒနာသိညာတရားဝိညာဉ်ခန္ဓာ၅ပါးခင်လို့ရမရပါဘုရားမင်းခန္ဓာကိုကမြဲသလားမမြဲပါဘုရားမင်းသိခန္ဓာကိုကြီးသည်ချမ်းသာသလားမချမ်းသာပါဘုရားသိခန္ဓာ၅ပါးသည်ကိုယ်ပိုင်ဟုတ်သလားမဟုတ်ပါဘုရားဒါဆိုရင်ကွာတဲ့ကိုခန္ဓာကိုကြီးကမှကိုမမြဲကိုမပိုင်ဘူးဆိုရင်သူတစ်ပါးခန္ဓာမင်းပိုင်မလားဖြတ်ဆိုနားလည်သွားမပိုင်ပါဗျာအဲ့ဒီမပိုင်တော့ပိုင်တယ်လို့မြင်ခင်လို့ပြင်မနေတာအဲ့တော့မှစစ်သူကြီးရလဲအနားမှာရှိတော့ပုံနှားကြီးရချက်ချင်းပဲညလည်းသဘောပေါက်ဒိဋ္ဌိဝိဇ္ဇကင်းပဲသောတာပန်တည်တယ်ဗျာသားတည်တဲ့သားတည်အကြောင်းရင်ခံပြီးတော့ဖယားရှင်ဟောလိုက်တဲ့စကလုံးတစ်လုံးတော့ခင်ရင်ပူရတတ်တဲ့စကလုံးကိုနားထောင်ရတဲ့အတွက်စိတ်ထဲမှာတောကကညင်းပြီးတော့အော်ခင်လို့ပူတာကိုမခင်ရင်မပူရဘူးငါမရှိတာကိုသွားခင်နေတာကိုယ်ခန္ဓာအရှိကိုတောင်းမှကိုမမြဲပါပဲနဲ့ကိုမမြဲကိုခန္ဓာကိုရှင်ချမ်းသာခြင်းမရှိကိုပဲကွက်တာမရှိပါပဲနဲ့သူတစ်ပါးခန္ဓာကအရှင်ခံနေတာမရှိတော့ရှင်ခံနေတာငါမိုက်တယ်အဲ့ဒါလမ်းမှာလမ်းတကျလို့ချင်းကြောင်းအပြန်နဲ့ခင်ရင်ပူရတတ်တယ်ခင်ရင်ပူရတတ်တယ်ခင်ရင်ပူရတတ်တယ်အဲ့ဒါပဲနှလုံးသွင်းပြီးသွားတာအမှားတွေမရှိတော့ဘူးလူတွေကမေးတယ်ဟိုဧကပုံနဲ့ဧကဗုဒ္ဓပုံမနာကြီးသိမျက်စိတွေကြည်လင်လားကြည်လားဘလို့ခင်ရင်ပူရတတ်တယ်ကွတလုံးနဲ့ပြောတာတွေ့တယ်မှာပုဂ္ဂိုလ်ဒီကိုပြောတယ်ခင်ပွဲတယ်တယ်ကွာသူသောတာပန်ပြီးတော့ဒီသွားပြီကိုသောတာပန်ဆိုတော့တရားဓမ္မတို့ရဲ့ငါဆွဲမရှိတော့ဘူးလေဒါဆိုသောကသောတာပန်နေမငိုဘူးလားသူငိုတာပေါ့လောဘဒေါသမောဟလေးသောကလေးချီးသေးတယ်သို့တော့တက်တာသွားပြီလောလောဆယ်တော့သောကဖြစ်မယ်သို့တော့တပည့်ရှင်ဆုံးမတဲ့တရားတော်မြတ်ကိုနိုင်မသာရှင်းရှင်းပဲအာယုန်လေးပြောင်းလဲသွားချာအဲ့ဒီတော့နန္ဒစစ်သူကြီးကလည်းပုံနှောက်အကြောင်းရင်းခံပြန်ဟာပုံနှောက်ကြီးထပ်ပြသူတော်သားသူကြီးပုံနှောက်မင်းတင်းတန်လားမင်းပြုံးလာကြီးလားဘာလဲဟာစေသူကြီးခင်ရင်ပူရတတ်တယ်ကွာခင်ရင်ပူရတတ်တယ်အဲ့ဒါနဲ့ပတ်သက်ပြီးသူကစေသူကြီးနန်းတဲ့ရောက်တော့မိဖုရားကိုအကျိုးကြောင့်ပြောပြမိဖုရားပြဘယင်ကြီးကိုသွားလို့သူတို့တင်တယ်အဲ့တော့တင်နေရောက်လာမင်းကြီးတဲ့မိဖုရားပြောမယ်နောက်ထပ်နောက်ထောင်နော်မင်းကြီးနေမကောင်းဖြစ်ပြီယောဂဝေဒနာကြီးသဲတံဖြစ်ပြီဆိုရင်မင်းကြီးကမိဖုရားကိုခင်တယ်မိဖုရားကမင်းကြီးခင်တယ်မိဖုရားကလीမင်းကြီးယောဂဝေဒနာယူလို့မရဘူးနော်မိဖုရားရဲ့အမကြီးကမင်းကြီးယောဂဝေဒနာတယောက်နည်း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 တည်းယူလို့မရဘူးနော်ကိုပြစ်ကိုခံရမင်းကြီးလာတော့ကတယောက်တည်းနော်ပြန်လဲတယောက်တည်ရင်လဲမင်းကြီးတည်သွားလို့ရှိရင်ဘယ်မိဖုရားမှတည်မလိုက်ဘူးမင်းကြီးတယောက်တည်းသွားရမှာဒါကြောင့်မင်းကြီးခင်ရင်ပူရတတ်တယ်အဲ့တော့အနားမှာရှိနေတဲ့နန္ဒစစ်သူကြီးကိုမိဖုရားရဲ့လမ်းပြီးတော့မိဖုရားအဲအမတ်ကြီးပဲလို့တော့မမမိဖုရားကြီးတဲ့ဧကဗုဒ္ဓပုံနာကြီးဟာဤကဲ့သို့သားကိုတည်တဲ့အတွက်တောကဖြစ်တယ်ဖခင်ကတလုံးနဲ့ဟောလဲခင်လို့ပူရတတ်တာမခင်ဘူးရောက်ဘူးအဲ့ဒါကိုတက်တီကပုံနဲ့စစ်သူကြီးဟာရှိတော့ကောဒလာမင်းကြီးကအဲ့ဒီတော့မှစိတ်ထဲမှာကောင်းကြီးတယ်မကြည်နဲ့ဘူးမန္လိကကိုသူ့ကိုမချစ်ဘူးလားသူ့ပဲရှက်တယ်ဆိုပြောရမှာမပြောရမလားဆိုပြီးတော့ပူလောင်တာအဲ့တော့အဲ့ဒီရှိမှစပြီးသူသည်ကောဒလာမင်းတော့အော်ခင်ပူရတဲ့ဆိုမှန်လိုက်တာမှန်တယ်မှန်တယ်မှန်တယ်သို့တော့ကောဒလာမင်းကအရိယာဖြစ်မသွားဘူးသူကဆူတောင်းထားတဲ့ပုံကိုယ်တွေကိုဘုရားစုပါဏပိစကဗုဒ္ဓပုံကိုယ်တချို့ကပိစကဗုဒ္ဓစုကိုပန်ထားတဲ့ပုံကိုယ်တွေကြပြန်တော့လည်းပဲဘုရားရှင်နဲ့တွေ့ရင်လည်းတာမန်ကုသိုလ်ကောင်းမှုပဲလုပ်နိုင်တယ်။အရိယာဖြစ်အောင်ကြိုးစားလို့မရဘူးသူတို့က။ဒါကြောင့်ပါရမီစုကြီးပံပုံကိုယ်တွေဟာဘုရားနဲ့တွေ့တဲ့တရားနဲ့တွေ့တာမန်ကုသိုလ်တာပြုလုပ်နိုင်တယ်သူတို့ကအရိယာဖြစ်အောင်မညံဖုန်ညံပေါ်အောင်အာမထုတ်ဖြစ်။အာထုတ်ပြီးညံတော့လည်းမညံဖုန်ညံမရဘူး။မညံဖုန်ညံမရပြင်ညာတယ်မညံဖုန်ညံနီးဆက်တဲ့ကုသိုလ်ကောင်းမှုလို့သူတို့ကအပေတကားပေးပြီးတော့သုခတိဘဝဒီမှာတဆင်းပြီးဘဝတဘဝပြီးတဘဝပါရမီဖြစ်သွားကြတာ။ဤဥပမာဒီနေ့ဘုန်းကြီးတို့ရောဒကာရမတို့ရောမိမိရဲ့တဏ္ဍာန်ထဲမှာခန္ဓာ၅ပါးကိုခင်လို့မရဘူး။ရုပ်ကိုလည်းခင်လို့မရဘူး။ဘာဖြစ်လို့လဲ။ရုပ်ခန္ဓာဆိုတော့ရုပ်ခန္ဓာကိုကြီးသည်စက္ကန့်နဲ့စက္ကန့်နဲ့ဖောက်ပြန်ပစ္စည်းနေတယ်ခန္ဓာရဲ့မနာပါနဲ့မကြည်မနဲ့မကြိုက်ပါနဲ့မကြေပါနဲ့
ယောဂဝိနေမဖြစ်ပါစေနဲ့ဘုရားဓမ္မဆုတောင်းလို့လည်းမရဘူးဘုရားကိုဆုတောင်းလို့လည်းမရဘူးသူကမိသီးပုဂ္ဂိုလ်ဝိုင်းပြီးတော့ယူလို့လည်းမရဘူးဒီသူဝေးတဲ့နောက်သူယောဂကိုကိုဖြစ်ကိုခံတယ်ဒါကြောင့်မို့လို့ကိုကိုကမမပိုင်ပါဘင်းနဲ့သူတစ်ပါးကိုလှမ်းပြီးတော့စိတ်ကဆွဲလန်းစွာယူထမ်းမယ်ဆိုရင်ထိုးပုဂ္ဂိုလ်ဒီလူမိုင်းတဲ့ဘုရားကဥပမာပြောပြတယ်ဒီကဇာဂရတောရတိဒီကတန်တတယောဇနာဒီဟောပါရဏတန်တော်တတ္တမအဝိဇ္ဇာနဲ့တံတော့ဒီကဇာဂရတောရတိအိမ်မပြောတဲ့ပုဂ္ဂိုလ်တို့ဟာညှိသည်ခြိလိုက်တာတောကြနိုးနေပြီမုံမနေသေးဘူးတောကြနိုးနေပြီနိုးလင်းသေးဘူးအိမ်မပြောလို့ခဏခဏနိုးနိုးပြီးနေတယ်အိမ်မဟာမိုးကုန်မလေးတွေဘလို့ဖြစ်နေမှမသိဘူးဒီနေ့အမှန်ကတော့သူ့နိုင်နဲ့သူသွားနေတာပါညှိကသို့တော့အဲ့လိုမပြောတဲ့အတွေ့အကြုံသူသည်ခဏခဏနိုးနေတယ်မိုးလင်းဖို့ပဲစဉ်းစားနေသူကအဲ့ဒါလိုပဲတဲ့အဲ့မပြောတဲ့ပုဂ္ဂိုလ်သည်မိတာရှိသလိုအနေငယ်သောယူဇနာခရီးသည်အဝေးကြီးရလာရအနေငယ်သောယူဇနာလေးကိုသွားရမှာကိုဝေးလက်ထားလို့ထင်ရတယ်ပင်မန်းလာလို့ပထမလာစဉ်နှုန်းကတော့ခရီးကအဝေးကြီးလာတာဒါပေမဲ့အေးစီစီပဲအလုံးအညောင်းတွေများလာပြီဆိုရင်အနေငယ်သောနေရာကိုလည်းမသွားကျင်တော့ဘူးအနေငယ်သောနီးနီးနန်းနန်းလေးကိုလည်းမသွားကျင်တော့ဘူးဘာဖြစ်လို့လဲပင်မန်းနေလို့ဒါပေမဲ့ဆော်ဘုရားထောက်ပြဒီကဇဂရတောရတိဒီကတန်တန္တယောဇနံတန္တရာယောဇနံအနေငယ်သောခီးသေးကြီးယူဇနာလေးကိုဒီကောရှည်လျားလိုက်တာရှည်လိုက်တာနော်ခီးကလည်းဝေးလိုက်တာသွားရင်သွားရင်နဲ့သွားလို့ဝေးလာလို့ခံစားရပင်မန်းလာလို့ပင်မန်းလာလို့ထုံဤတူသွားပဲတဲ့တတ္တမံသူတော်ကောင်းတွေဆုံးမတရားတော်မြတ်ကိုအဝိဇ္ဇာတံသိချင်နာလဲခွင့်မရှိကြကုန်သောပုဂ္ဂိုလ်တို့သည်ပုဂ္ဂိုလ်တို့၏တန်တော်တန်ရာကြီးသည်ဒီကောရှိတရားလာပါပြီခြေသားခြေသမီးတို့သူတော်ကောင်းတွေဆုံးမတရားတော်မြတ်ကိုလိုက်နာခြင်းကြံပွားများအားထုတ်ခွင့်မရှိတဲ့ပုဂ္ဂိုလ်တို့ရဲ့တန်ရာကြီးသည်ရှိလျားတယ်အိမ်မပြောသောပုဂ္ဂိုလ်တို့ညိတာရှိပြီတကယ်သို့ခရီးပင်မလာတဲ့ပုဂ္ဂိုလ်ဒီအနေငယ်သောယူဇနာလေးကိုခရီးအလွန်နဲ့ရှည်လျားပြီးတကယ်တော့သူတော်ကောင်းတို့ရဲ့ဆုံးမတဲ့တရားတော်မြတ်တို့လိုက်နာကျင့်ကြံပွားများအားထုတ်မရှိတဲ့ပုဂ္ဂိုလ်တို့ရဲ့တဏှာကြီးသည်ရှည်လျားတယ်ကွယ်တို့လို့ဖယံမင်းတော်မူတယ်ဒီနေ့ဖယားရှင်ဆုံးမသောတရားတော်မြတ်နာယီခွင့်ရနေကြတဲ့ဘုန်းကြီးတို့တရားဓမ္မမြတ်ရဲ့စိတ်ထဲမှာစိတ်အစဉ်ထဲမှာဩငါတို့သည်မြတ်စွာဘုရားရှင်ရဲ့ဆုံးမတရားတော်မြတ်ကိုနာယီမေတ္တာခွင့်ရနေတယ်နေ့စဉ်နေ့တဲ့တရားစကားကိုနားထောင်နေတဲ့တရားသံလေးကြားနေရတယ်တခါတည်းရင်ကြည့်တရားတွေမှားပြီးတော့နေနေလေးတော့ထိုင်းမင်းလာပြီဆိုရင်ဘုန်းကြီးတို့ကဖွင့်နေချင်းနဲ့တန်းတွေ့တော့ယောဂီအမှတ်ွက်တွေလွှဲနေပြီအမှတ်တွေလွှဲနေပြီဆိုဖြတ်ဆိုခေါင်းလေးထောင်လာတယ်ပြုံးလိုက်ကိုအိတ်ကဲ့နေတာကိုအသာမကြားရတော့ဒီကဆရာသမားရသာမကြားတော့ငှက်ပြီးနေတာညောပြီးတော့အိပ်ပျော်နေတာပေါ့ဒီလေပေါ့ရအဲ့တော့ယောဂီကိုကိုကိုကြည့်ပါဝိရိယတင်မဝိရိယတင်မဒါဆိုချက်ချင်းပဲတတိလေးကိုကပ်ပြီးတော့ပြုတ်ပြင်လိုက်တခါချင်းချမ်းသာပဲတရားလေးအမှတ်တွေတိုးတဲ့သွားတာအဲတချို့ချို့ယောဂီတွေကြလို့ချင်းဘာပြောလဲဆိုဖုံးဗျာဖုံးဖုံးရဲ့တရားစကားမှာဝင်ရတာသူကြီးစုရှိတယ်ဗျာဘာတွေတို့တပြည့်တော့အိပ်များတဲ့အိပ်ကျူးတယ်ဖေကအခုဘုန်းဘုန်းကအိပ်ဖို့ကြံလိုက်ရင်ဘုန်းကသတိပေးလိုက်တော့နိုးလာရင်အိပ်ဖို့တော့အိပ်ရတော့မယ်အားရပါရအိပ်ဖို့မရလိုက်ဘူးတပြည့်တော့ဘယ်တရားစကားမှာကြတော့ကိုယ့်အကိုထိုင်ရတော့ဖေကြီးအိပ်ကောင်းသလားမမီးနဲ့ခေါ်ခေါ်နဲ့လက်ချရစ်တွေအများကြီးတာဖြစ်လာတယ်တရားသိကိုမရဘူးဖေကြီးအရှင်ဖေကြီးစီမှာကြတော့တပြည့်တော့တပတ်လောက်ပဲတရားထိုင်ရတယ်ကြီးသူများလိုက်တာအမယ်တိတ်များကြာကြာအိပ်လို့မရလို့ဟောတတိပေးခွင့်ရှိတယ်အဖို့ရှိတယ်လို့ပြောတာအဖို့ရှိတယ်ပြောတာမဆုတ်ယုတ်ကြောင်းတရားဆိုတာတရားသံလေးကိုကြားနေရမယ်တရားစကားလေးကိုခဏခဏကြားနိုင်ရမယ်တရားဒီခဏခဏကျင့်ကျင့်နှုတ်မယ်ကျင့်သုံးမယ်အထုမယ်ပွားများမယ်ထိုပုဂ္ဂိုလ်တဏ္ဍာန်ထဲမှာမဆုတ်ယုတ်ဘူးတဲ့ကုသိုလ်စိတ်ဒီအမြဲတမ်းလို့ကြည့်စိတ်ဒီတက်ကြွလာတယ်တရားဒီအထုဖို့စိတ်ဒီအမြဲတမ်းဖြစ်လာတယ်တွေ့ကြတဲ့တိတုညံတို့ကိုရတဲ့စိတ်ဒီဖြစ်လာတယ်ဘာကြောင့်တော့တရားဒီလိုချင်လာတယ်တရားဒီအထုချင်တရားအတိတုညံတို့ရချင်လာတယ်အရိယာဖြစ်ချင်တာလေ။ဘာကြောင့်တရားတွေကြားရလို့တရားတန်တွေကြားရလို့။ဒါကိုမြတ်စွာဘုရားရှင်ကအပရိဟာနိယတရားလို့ခေါ်တယ်။
မဆုတ်ယုတ်ဘူးဆုတ်ယုတ်ခြင်းမရှိဘူးဘာဖြစ်လို့မဆုတ်ယုတ်တာလဲအပြင်လောကမှာလိစ္ဆဝိမင်းတွေမင်းတို့ဒီဘာဖြစ်လို့တိုက်ပြီးတည်ငြိမ်သွားပြီးမဆုတ်ယုတ်ပဲဖြစ်ကြတယ်အစည်းအဝေးတွေအများအားရှိတယ်ဆွေးနွေးတယ်တိုင်ပင်တယ်အဲ့ဒါကြောင့်လိစ္ဆဝိမင်းတို့ဒီနိုင်ငံတိုးတက်တယ်အကောင်လုံးနဲ့တိုင်ပင်တဲ့ပုဂ္ဂိုလ်တိုင်ပင်တယ်ညီနိုင်တယ်ဒါပေမဲ့ဝတ္တကရပုံနာကလာရောက်ပြီးတော့အမျိုးစုံအစည်းအဝေးမျိုးတော့ဖြစ်စီလိုက်တဲ့အတွက်ဒါကြောင့်သူတို့ဟာပျက်စီးသွားချင်စည်းဝေးမရှိတော့ဘူးတိုင်ပင်ကြီးနဲ့မရှိတဲ့ဘူးတရားနဲ့တော့အာဃာတတွေဖြစ်တယ်အဲ့တော့တိုင်တပါးရဲ့အောက်ကြနောက်ကြခံသွားရတာပေါ့အနေချင်းကလည်းအဲ့တော့ဘုရားကအကြောင်းကြီးခံပြီးတော့အဲ့ဒါလောကပဲကွဲတူတဲ့သာသနာတော်ထဲမှာလည်းဒုနည်းသူစွာသူတော်ကောင်းတရားတွေကိုကြားနာမရှိတဲ့ပုဂ္ဂိုလ်သဏ္ဍာန်ထဲမှာတရားတရားတွေဆုပ်လာတယ်ဝိရိယတွေဆုပ်လာတယ်တတိတွေတမာတိပညာတွေဆုပ်လာတယ်ညဆိုရင်တရားတန်လေးကိုကြားနေရပြီတရားသီးလေးခဏခဏတရားထိုင်တဲ့အခါလဲဆရာသမားအဆုံးအမကိုနားထောင်ခွင့်ရနေတယ်နှလုံးသွင်းခွင့်ရနေတယ်ကျင့်သုံးခွင့်ရနေတယ်အာထုခွင့်ရနေတယ်အဲ့ဒီပုံကောင်မဆုတ်ရုပ်ဘူးတဲ့အဖို့ရှိနေလို့တရားအဖို့ရှိနေလို့တရားဓမ္မတွေနာယူနေလို့တရားဓမ္မနှလုံးသွင်းခွင့်ရနေလို့တရားတွေအားထုတ်မှုစွန့်အားတွေပြည့်ဝနေလို့ထိုပုံကောင်ရဲ့တဏ္ဍာန်ထဲမှာဆုတ်ရုပ်ခြင်းမထင်ရပါဘဲနဲ့အမြဲတမ်းတိုးပွားမှုဖြစ်နေတယ်ကုသိုလ်တွေအမြဲတမ်းတိုးပွားခွင့်ရတရားတရားတွေအမြဲတမ်းတိုးပွားလာတရားတရားတွေအများတန်းတိုးပွားခွင့်ရတော့ဘာဖြစ်လာသလဲဆိုတရားထို့တရားတရားတွေအကောင်းလာပြီဆိုရင်တဲ့ဘုရားရှင်ကတတ္တယတရတိဩခာတတ္တယဘုရားဘောမတရားဘောမသံဃာဘောမယုံကြည်လို့တရားတရားကံနဲ့အကျိုးပေးဘောမယုံကြည်တဲ့တရားတရားနဲ့တရားတရားအားကြီးတဲ့ပုဂ္ဂိုလ်ဒီဩခာကာမောကဘောကဒိဋ္ဌကအဝိဇ္ဇောကဩခာ၄ပြာတန်တရာကိုတရတိကုမြောက်နေနေโอ้ตระเตยရှိတဲ့ပုဂ္ဂိုလ်ကตันตระတစ်ဖက်ကကူးမြောင်းနေတယ်อัปปมาดีนะอานวะမမေ့မလျော့သောตริเตยကိုလက်ခံထားပြီးစ조사ပွားများအားထုတ်တဲ့ပုဂ္ဂိုလ်ဒီ31ဘုံဧဘကမှာနိဗ္ဗာန်တို့တစ်ဖက်ကစီကိုကူးမြောင်းနေတယ်ဝရိယေနဒုက္ခမစ္စတိလုံလဝရိယကြီးမားတဲ့ပုဂ္ဂိုလ်ဟာစင်ရခြင်းဒုက္ခဝေဒနာကိုနှောင်မြောက်လာတယ်ပညာယပရိသုစတိဝိပဿနာဉာဏ်အားကောင်းတဲ့ပုဂ္ဂိုလ်တဏ္ဍန်ထဲမှာအမှားတွေပျောက်ပြီးအမှန်ကုန်ရောက်ကဒိဋ္ဌိဝိသီကိစ္စကင်းပြပြီးအရိယာဖြစ်မယ်ကိလေသာကိုစင်ကြယ်နိုင်တာတဲ့ပညာပဲဒါကြောင့်မလို့တရားတရားလက်ခံထားပြီးတော့ခန္ဓာကိုအသုံးချအပ္ပမာဒဓိတော့တတိတရားကိုလက်ခံထားပြီးခန္ဓာကိုအသုံးပြုတာမဝါမမေခင်ဤတော့ဝိရိယကိုလက်ခံထားပြီးတော့ဆင်းရဲတဲ့ဒုက္ခဝေဒနာလုံးမအောင်ကြိုးစားဉာဏ်ပညာတို့ဖြင့်ယုတ်တဲ့နန္ဒပရမတ္တတတို့ရဲ့အမြင့်မဲ့ဒရစဖြစ်ပြီးပစ္စည်းတဲ့ဒုက္ခသစ္စာကိုမြင်အောင်ဒုက္ခကိုမြင်လို့ဒုက္ခမုန်းလို့ဒုက္ခဆုံးကိုယုံထွင်အောင်ကြိုးစားရခြင်းသည်ကိုယ်ပိုင်အလုပ်ပဲလို့သဘောပေါက်နားလည်ပြီးတော့အားလုံးသောတရားတော်မြတ်ကိုကြီးညိုလေးစားရအောင်လို့တရားဓမ္မမြတ်တန်တန်ထဲမှာဒီယုတ်ဒီနာဒီခန္ဓာငါးပါးယုတ်နန္ဒမသင်္ခါရတရားတို့ခြင်းမမြတ်သောဖြစ်ပြီးပစ္စည်းတဲ့ဒုက္ခသစ္စာမြင်အောင်ကြိုးစားနိုင်ကြပါစေအဘယ်လေးပုံရောက်စီနေသောသမုဒိယသစ္စာကိုပဲဆောင်မြက်ကသစ္စာပွားများလို့និရောဓသစ္စာဒီသောကံတဖက်ကိုကောင်းစွာမသွေလှမ်းတဲ့နိုင်ကြပါစေကုန်သတည်း။ကဲကောင်းမှုမြတ်တို့ကောင်းအောင်ကြိုး၍ကောင်းကျိုးကိုနဲ့တည်ကြပါစေလို့တလောကလုံးကိုမေတ္တာကမ္မထံစီးပြန်းကြမယ်။အထေယမညာတရဝါချမ်းသာကိုစိတ်မြဲကြပါစေအန္တရကင်းဘေးတွင်ရှင်လည်းငင်းချမ်းသာကြပါစေအောက်အယမညာတရဝါချမ်းသာကိုစိတ်မြဲကြပါစေအန္တရကင်းဘေးတွင်ရှင်လည်းငင်းချမ်းသာကြပါစေအနန္တစကြဝဠာညာတရဝါချမ်းသာကိုစိတ်မြဲကြပါစေအန္တရကင်းဘေးတွင်ရှင်လည်းငင်းချမ်းသာကြပါစေတရားဟောတရားနာညာတရဝါချမ်းသာကိုစိတ်မြဲကြပါစေအန္တရကင်းဘေးတွင်ရှင်လည်းငင်းချမ်းသာကြပါစေကိုစိတ်နှဖျားဘေးရန်ကွာကြံမာကြပါစေကိုစိတ်နှဖျားဘေးရန်ကွာချမ်းသာကြပါစေမေတ္တာနှလုံးကိုစီသုံးချွင်ပြုံးကြပါစေမေတ္တာယံသူဒေါသမူအဘူကင်းပါစေမေတ္တာရေချမ်းကိုစီဖြန့်အေးချမ်းကြပါစေ
ခန္ဒီနှလုံးကိုစီသုံးချွင်ပြုံးကြပါစေဒုမေတ္တာစွန့်ကဘာလွန်အေးချမ်းကြပါစေဒုမေတ္တာစွန့်ကဘာလွန်ငြိမ်းချမ်းကြပါစေဤသို့ပြုရမြတ်ပုံညာကြောင့်အမတခေမံဤနိဗ္ဗာန်ကိုဧကံထုတ်ချောက်ရောက်စေသောယနေ့ယခုအာထုတ်သည်မြတ်ပြုပြုသည်မြတ်မြတ်ဘာဂကိုမိဘဆရာမျိုးတဟာနှင့်ကိုမစောင့်ကြံကိုဆောင်နှက်ကအရင်စ၍ရှိသည်မြတ်လုံးစုံဘုံ37ဖြစ်ပြသည်မြတ်ရှိရှိသည်မြတ်ဝေနေရတို့ရာကြပါစေပေငါဝေသည်မြာတွေတာဒုခေါ်စေသောကုသိုလ်အမြတ်မြတ်အမြတ်ယူတော်မူကြပါကုန်လောအရိယာသူတော်ကောင်းတို့ဘုဒ္ဓအသောမြတ်တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဓုသာဓုကုသိုလ်အမြတ်မြတ်မြတ်ယူတော်မူကြပါကုန်လောအရိယာသူတော်ကောင်းတို့ဘုသားအသောမြတ်တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဓုသာဓုကုသိုလ်အမြတ်အမြတ်အမြတ်ယူတော်မူကြပါကုန်လောအရိယာသူတော်ကောင်းတို့ဘုသားအသောမြတ်တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဓုသာဓုအားလုံးကိုယ်စိတ်နဲ့ပြည့်အကျမ်းမှချမ်းသာလို့ဆင်းရဲကင်းပျောက်ချမ်းသာခြင်းကိုမြတ်မောက်ပြုရနိုင်ကြပါစေ။ဘုရားကျေးဇူးတင်မှလှပါတယ်။ကျေးဇူးတင်ပါတယ်ဘုရား။ကျေးဇူးတင်မှလှပါတယ်ဘုရား။